နားဆင်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့တို့ဒီတစ်ခါတင်ဆက်ပေးမှာကတော့စာရေးဆရာမင်းမြတ်သူရရေးသားထားတဲ့နဝရက်ကိုးသွဲဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုလေးရဲ့အပိုင်း၄ပဲဖြစ်ပါတယ်ခင်ဗျာဟောဒီမှာအဖိုးတန်ဆွေလက်စုကျဲလိုက်ပြီဟဲ့ထိုကဲ့သို့အော်ဟစ်လိုက်ရာလူရဲ့နေသူများကလောဘတကြီးတွန်းထိုးလူရဲ့ကြတယ်ဝေစာကမိမကြီးကျဲလိုက်တော့အကျွေစေးများကိုကြီးစုနေစဉ်နေဤအလင်းရောင်ဖြင့်မိမိထံသို့ဦးတီပြန်ဝဲလာသည်ဖြင့်ရောင်ရဲပြီးလက်ဖြင့်ဖမ်းဆီးလိုက်တယ်ထို့နောက်လက်ဝါးကိုဖြန့်ကြည့်လိုက်သောအခါသူ၏လက်ဝါးထဲတွင်အယောင်တလက်လက်တောက်ပနေသောရွှေလက်စွပ်တကွင်းကိုတွေ့ရတယ်အလှရှင်မိမကြီးကျဲလိုက်သောရွှေလက်စွပ်ကိုမျက်မှောင်ကျုပ်ကြည့်၍ကြီးစုနေစဉ်မှာပင်အနီးရှိလူတူကမြင်တွေ့သွားပြီးဟာတထေးမကြီးကျဲလိုက်တဲ့လက်စွပ်ကိုဒီလူရသွားပြီဟဲ့ဒီမှာကန်တိုးရှင်တွေ့ပြီထိုအခါပတ်စံကျဲနေခြင်းကိုအလူအရက်ကောက်ယူနေသောလူများကဝေစာ၏အနီးသို့တိုးကပ်၍ကြီးစုကြပြီးကန်တိုးရှင်တစ်ဖွဲ့ဝိုင်းဝန်းကြီးစုကြတယ်တချို့လည်းဝေစာ၏ကံကိုအားကြဟန်ဖြင့်ပြောဆိုနေကြတယ်ထိုအခါအလှရှင်မိမကြီးကဝေစာကိုဝင့်ကြဟန်ဖြင့်ကြည့်လိုက်ပြီးမင်းကန်တိုးရှင်ဖြစ်လို့ငါစွန့်ကြဲတဲ့လက်စွပ်ကိုရသွားပြီဒီလက်စွပ်ဟာအနည်းဆုံးတော့ငွေ90တန်တယ်မင်းတို့တသက်လုံးရှာရင်တော့ငွေ90ကိုရအောင်မချနိုင်ဘူးထိုကဲ့သို့ပြောလေတယ်ဝေစာကအလှရှင်မိမကြီးအထင်သေးသောစကားကြောင့်မျက်မှောင်ကျုပ်လိုက်ပြီးဒီမတော်ကြီးလူမှာအစွမ်းစားရှိတယ်ကို့မှာရှိတဲ့အစွမ်းစားကိုလုံလဝရိယဆိုင်ပြီးအတုံးချရင်မဖြစ်နိုင်တာဘာမှမရှိဘူးဒါကြောင့်ကျုပ်သက်မှာငွေ90မပြောနဲ့ငွေ9သိန်းကိုတော့ရအောင်ရှာနိုင်တယ်အတော်ကြီးရဲ့စေတနာတရားတရားထက်တန်ပုံကိုတော့တာရုခေါ်ခြင်းပါတယ်ဒါပေမဲ့အတော်ကြီးစွန့်ကြဲတဲ့ဆွေလက်စွပ်ကိုကျုပ်မလို့ခြင်းပါဘူးဘာဖြစ်လို့လဲဆိုတော့ရွှေလက်စွပ်ဟာကျုပ်ရဲ့လှုပ်အားနဲ့မပါလို့ပဲအတော်ကြီးရဲ့လက်စွပ်ကိုမမျှော်လင့်ပဲရှေ့ရောက်လာလို့ဖမ်းယူထားလိုက်တာလက်စွပ်ကိုလိုချင်တဲ့လောဘရမတ်တဲ့ကျုပ်မှမရှိဘူးပြောလေရာအလူရှင်မိမကြီးကဝေစာ၏မျက်နှာကိုမကြည်မချမ်းကြည့်၍မျက်နှာမဲလိုက်ပြီးဒီမှာငါတို့ကဆင်းရဲသားတွေကိုချမ်းသာစေခြင်းလို့ပတ်စံကျဲရင်ရွှေလက်စွပ်ကိုထည့်ကျဲတာနေမလို့ခြင်းရင်လှုပ်ချင်တာလှုပ်ပြီးတော့ငါတို့ကလှူပြီးကလေးကစိတ်ကပြက်ပြီးသားပြန်လိုခြင်းနဲ့စိတ်မရှိဘူးဟုပြောလေတယ်ဝီစာကအလှရှင်မိမကြီးစကားကြောင့်တပ်ပြင်ချ၍ဒါဆိုရင်လည်းအတော်ကြီးသဘောပဲဒါပေမဲ့ရွှေလက်စွပ်ကိုကျုပ်အနေနဲ့လက်မခံခြင်းတဲ့အတွက်သူတစ်ပါးကိုပြန်ဆွန့်ကျဲခြင်းတယ်ဟုပြောလိုက်ရာအလှရှင်မိမကြီးကဝီစာ၏စကားကြောင့်အံ့ဩသွားပြီးမျက်နှာကိုမဲ့ကဟဲ့ကောင်လေးမင်းယူနေသလားကိုထိုက်နဲ့ကိုနဲ့ထိုက်လို့ကိုရတဲ့ပစ္စည်းကိုယ့်ရဲ့လှုပ်အားကမပါလို့မယူရင်ဘူးလေးပါလေးနဲ့မင်းလိုကောင်မျိုးပေါ်လူနေခြုံကြစိတ်နေပုံဖျားဆိုတာထိုကဲ့သို့ပြစ်တင်ကဲ့ရဲ့လိုက်လေတယ်ဝိစာကမိမကြီးနှိမ်ချသောစကားကြောင့်တပ်ပြင်ချလိုက်ပြီးအတော်ကြီးဘလို့ပဲပြောပြောရွှေလက်စွပ်ကိုကျုပ်မလိုချင်ဘူးဟောဒီလူအုပ်ကြီးထဲမှာရွှေလက်စွပ်ကိုအမှန်တကယ်လိုချင်နေတဲ့လူတွေရှိတယ်ဟုတ်တယ်မဟုတ်လားထိုကဲ့သို့အော်ဟစ်ပြီးကြီးစုနေသူများကိုမေးလိုက်ရာလူများကဝမ်းသာအားရဖြင့်ဟုတ်ပါတယ်ဟုအော်ဟစ်ကြလေတယ်ထိုအခါဝိစာကလက်ထက်ရှိလက်စွပ်ကိုနေရောင်တွင်ထောင်ပြလိုက်ပြီးဟောဒီလက်စွပ်ကိုကျုပ်မလိုချင်တဲ့အတွက်ပြန်စွန့်ကြဲလိုက်မယ်အားလုံးအစင်သေးပြင်ကြပါထိုကဲ့သို့ပြောလေရာလူအုပ်ထဲရှိလောဘအိုကြီးများကလှုပ်လှုပ်ရွရွဖြစ်သွားလေတယ်ဝေစာကလက်စွပ်ကိုကျဲရန်အချက်ပေးလိုက်ပြီးလူအုပ်ကြီးအသင်းဖြစ်သောအခါလက်စွပ်ကိုလူအုပ်ထဲသို့မြောက်ပစ်ပေးလိုက်လေတယ်ထိုအခါလူအုပ်ကြီးကလက်စွပ်ပြန်ဝဲလာသည်ကိုကြည့်၍ခုံလွှားတွန်းထိုးလိုက်ပြီးလူရက်ကြလေတယ်လူအုပ်ကြီးကလက်စွပ်ကိုအတန်ကြာအောင်တွန်းထိုးလူရက်ကြပြီးလက်စွပ်ဗမာလဲဟုအော်ဟစ်ကြလေတယ်လက်စွပ်ကမြည်သူ၏လက်သို့ရောက်ရှိသွားသည်မသိကြထိုအခိုက်မှာပင်လူအုပ်အတွင်းရှိအသက်73နှစ်အရွယ်ခန့်ရှိကလားလေးကသူ၏လက်ဖွားကိုဖြန့်လိုက်တယ်ကလားလေး၏လက်ထဲတွင်ရွှေရောင်ဝင်းလက်နေသောလက်စွပ်ကိုတွေ့ရသဖြင့်လူအုပ်ကြီးကအံ့ဩစွာဖြင့်ဟားကနေအော်ဟစ်လိုက်ကြတယ်ခန္ဓာကိုယ်ကြန့်ခိုင်တန်ဆွမ်းသောလူကြီးများကြားတွင်ပိန်လီသောကလေးငယ်တစ်ယောက်ကရွှေလက်စွပ်ရရှိသွားခြင်းကကလေးငယ်၏ထူးခြားသောကံကြမ္မာပင်ဖြစ်လေတယ်ဝိစာကလားလေး၏အနီးသို့သွားပြီးခေါင်းကိုပုတ်ကားမင်းဟာတကယ်ကန်တူးရှင်ပဲမင်းနဲ့ထိုက်လို့မင်းရတာပဲဆွေလက်စွပ်ကိုမင်းအိမ်ကိုယူသွားပြီတော့ဟုပြောလေရာကလားလေးကလက်စွပ်ကိုယူ၍လူအုပ်တွင်မှဝမ်းသာအားရထွက်ခွာသွားလေတယ်ထိုအခါအလှရှင်မိမကြီးကဝေစာကိုမကြေမချမ်းကြည့်၍သူတစ်ပါးအလှမှာဖြက်လို့ဖြက်စီဝင်လောက်တဲ့ကောင်ဟုပြောကာရှင်လောင်းလှဲ့သူများနှင့်အတူဆက်လက်ထွက်ခွာသွားလေတယ်ထိုအခါမှပင်ဝေစာကမြို့ထဲသို့ဆက်လက်ထွက်ခွာခဲ့လေတယ်ဤမျိုးသည်မိယထာကားလန်းဆောင်ရာမျိုးဖြစ်ပြီးစီကားလားတစ်ဖြစ်ထိုမျိုးတွင်နေထိုင်၍ကြီးပွားတိုးတက်အောင်လှုပ်ဆောင်ကျင်လာတယ်
သူကမြို့ထဲသို့လှည့်လည်ရင်းပိုက်ထဲတွင်ဆာလောင်လာသဖြင့်မိုးရင်ကားဆိုင်တစ်ဆိုင်သို့ဝင်ရောက်စားသောက်လေတယ်။သူသည်မိုးရင်ကားဆိုင်၏အပြင်အစင်ကိုကြည့်လိုက်ရာစားခြင်းစပွဲမရှိညစ်ပတ်နေကြောင်းတွေ့ရလေတယ်။ဆိုင်ရှိစပွဲများမှလည်းခြေအထက်ထက်ရှိနေပြီးပကံခွက်ရောက်များမှလည်းရွှန်ရှာပွဲအတိဖြစ်တယ်။မိုးရင်ကားကြောင့်သောမိမကြီးကဝေစာ၏စပွဲသို့မျက်နှာရှူတီတင်းနှင့်ရောက်ရှိလာပြီးမိုးရင်ကားပကံကိုစောက်ကြီးအောက်ကြီးချပေးလေတယ်။ဝေစာကမိုးရင်ကားတစ်စုံကိုခတ်တောက်ကြည့်ရာလွန်စွာအရသာညံ့ဖျင်းကြောင်းကိုတွေ့ရလေတယ်။မိမကြီးမိုးရင်ကားမှာပိုပိုရှက်ရှမ်းမရှိပဲသေးငယ်သောပကံထဲတွင်အနှဲငယ်သာပါကြောင်းတွေ့ရလေတယ်။မိုးရင်ကားမှာလည်းအရသာညံ့ဖျင်းသည့်အပြင်ပိုပိုတတလည်းထည့်ပေးခြင်းမရှိပေ။ဝေစာကမိုးရင်ကားကိုကုံအောင်ဝင်မစားနိုင်ပဲထွက်ခတ်လေတယ်။သူကမုတ်တဲ့မိမကြီးဆိုင်တွင်စားတော့ရင်ကပ္ပယကြီးပေးလိုက်တော့နဝရက်ကိုးသွဲကြေးပြားလေးများကိုတတိယမိလေတယ်။နဝရက်ကိုးသွဲကြေးပြားတစ်ပြားတွင်အောက်ပါအတိုင်းရေးသားထားလေတယ်။အကောင်းဆုံးဖြစ်အောင်လုပ်ပါတာဝန်ကျေတော့ဘယ်တော့မှမလုပ်နဲ့ကိုနဲ့ဆက်ဆံတဲ့သူဟာအမြဲတမ်းကျေနပ်မှုရပါစေကိုဖောက်တဲ့ကျေနပ်မှုမရှိရင်ကြဆုံဖို့ဟာတေချာနေပြီဝေစာကကြေးပြားတဲ့ရှိစာသားများကိုရေရွတ်ကြည့်ရင်နဝရက်ကိုးသွဲတဲ့ကနီလန်းတွေရဆိုရင်ဒီမိမကြီးရဲ့ဆိုင်မကြမီပြုတ်တော့မှာပဲဟုတွေးမိလိုက်လေတယ်ထို့နောက်ညနေဆောင်သောအခါထမင်းဆိုင်တစ်ဆိုင်တို့ဝင်၍ထမင်းစားပြန်တယ်ထိုညတွင်ထမင်းဆိုင်တွင်စားတောက်မြည်သူနေပါလှတယ်ထမင်းဆိုင်မှာမိုးရင်ကားဆိုင်ကဲ့သို့ပင်ညစ်ပတ်ပေကြံနေပြီးဟင်းချက်လက်ရများလည်းညံ့ဖျင်းလာတယ်ထို့ပြင်ထမင်းဆိုင်ရှင်မိမကြီးကစားတောက်သူများစိတ်ညစ်ရလောက်အောင်ဆက်စုနေလေတယ်သူမကဝေစာ၏အနားတွင်ထိုင်၍ညစာစား၍မရအောင်ဆက်စုနေလေတယ်ဝေစာကညစာစားပြီးနောက်ထမင်းဆိုင်၌တညအိတ်ခွင့်တောင်းလေတယ်ထိုအခါဆိုင်ရှင်မိမကြီးကအထိတ်တလန့်လက်ကပြ၍အမလီထမင်းဆိုင်မှာညအိတ်လို့လုံးဝမဖြစ်နိုင်ဘူး။အိုးငါရဲ့ဆိုင်မှာလည်းမရဘူး။တစ်မျိုးလုံးကဘယ်ဆိုင်မှာမှညအိတ်လို့ရမှာမဟုတ်ဘူး။ဖုန်းเจ้าတွေကလည်းဧည့်သည်ကိုလက်ခံမှာမဟုတ်ဘူး။မြို့ပေါ်မှာရှိတဲ့ရက်သားတွေကလည်းဘယ်အိမ်မှာမှဧည့်သည်လက်မခံဘူး။ဒီမြို့မှာမင်းတို့လိုလူစိမ်းတွေမပြောနဲ့ရွှေမျိုးရင်းချတွေတော့အိတ်ဆက်ခွင့်မပြုကြဘူးဟုပြောလေရာဝေစာကမိမကြီးစကားကိုအလွန်အံ့ဩသွားပြီ။ဟင်ခမရတို့မြို့ကလူတွေကမြန်မာတွေမဟုတ်လားမြန်မာတွေဖြစ်ပြီးဘာဖြစ်လို့ဒီလောက်တောင်ရိုင်းမီးကုညီလိုတဲ့စိတ်တွေခေါင်းပေါင်းနေရတာလဲထို့သို့မေးမြန်းလေရာမိမကြီးကမျက်နှာကိုရှုပ်မဲ့၍ဟဲ့ငါတို့မြို့ကလူတွေကယဉ်ကျေးမှုမရှိတဲ့သူတွေမဟုတ်ဘူးဟဲ့လွန်ခဲ့တဲ့လကမြို့ရောင်ဆရာတော်ကြီးကအလွန်ထူးဆန်းတဲ့အိမ်မက်တစ်ခုမှတ်တယ်အဲ့ဒီအိမ်မက်ရာမြို့ပေါ်ကို3လအတွင်းလူစိမ်းလုံးဝလက်မခံရဘူးလူစိမ်းလက်ခံရင်မြို့ပေါ်မှာလူတွေအသေးပြောက်များမဲ့ကက်ယောဂကြီးတည်းကြာရောက်လိမ့်မယ်တဲ့ဒါကြောင့်မြို့ပေါ်ကအိမ်တွေဟာကိုယ့်အိမ်မှာဆွေမျိုးရင်းချတွေကိုတော့လက်မခံဝင်ဘူးနင်တို့လိုလူစိမ်းတွေအတွက်ဒီမြို့မှာဘယ်အိမ်မှာမှအိတ်လို့ရမှာမဟုတ်ဘူးဟုပြောလေတယ်ဝိစာကမိမကြီးစကားကြောင့်တပ်ပြင်းချလိုက်ပြီးဒါဆိုရင်လည်းမြို့ပေါ်မှာဇီဒီလေးတစုတွေးခဲ့တယ်ကျုပ်အဲ့ဒီမှာပဲသွားအိတ်တော့မယ်ဟုပြောကထိုင်ရမှထားရက်လိုက်တယ်ထို့အခါဝိစာမိမကြီးကဝေစာကိုမျက်မှောင်ကျုပ်ကြည့်၍မြို့လေကဇီဒီမှာဆိုရင်ပူတော်ဆိုးလိမ့်မယ်ဇီဒီမှာစောက်အိတ်တဲ့လူကြီးတွေရှိတယ်နင်တို့လိုမူမလဲကောင်တွေမြို့ပေါ်ရောက်ရင်လက်အိတ်မှာဆိုးလို့တဲ့ထိုကဲ့သို့ပြောလေရာဝေစာကမြို့ပေါ်ရှိဥကြကြောင်လူများကိုစိတ်ပြတ်သွားလေတယ်ဤမြို့တွင်နေထိုင်ပြီးစီးပွားရှာရန်ခတ်ပြတော့မယ်ဝေစာကကောင်းကောက်၍ဒီမြို့မှာအိတ်ဆရာဇရက်တွေပါရောမရှိဘူးလားဟုမေးမြန်းလေတယ်ထိုအခါမိမကြီးကခေါင်းခရမ်း၍အရင်တုန်းကတော့မြို့လေကဇီဒီနှစ်ဘေးမှာဇရက်ပြက်ကြီးတစ်ဆောင်ရှိတယ်ဒါပေမဲ့ဆရာတော်ကြီးရဲ့အိမ်မက်မှတ်တဲ့အချိန်ကစပြီးဇရက်မှာသူတစ်ပါးမျိုးကအချိန်နေမဲ့တွေလာအိမ်မှာဆိုလို့ဇရက်ပြက်ကြီးကိုဖျက်ပစ်လိုက်ပြီထိုကဲ့သို့ပြောလေရာဝေစာကမကြံစီနိုင်တော့သဖြင့်မျက်မှောင်ကျုပ်၍စဉ်းစားနေလေတယ်ဆရာတော်ကြီးအိမ်မက်ကိုတမျိုးလုံးရှိလူများကယုံကြည်နေပုံလဲရတယ်ထို့ကြောင့်မိမကြီးဘက်သို့လှည့်၍မြို့ပေါ်ကအိမ်တွေဟာကျုပ်ကိုညအိတ်ခွင့်မပြုရင်ကျုပ်ပတ်သာတင့်တော်တဲ့နေရာမှာသာတွားအိတ်မယ်ဟုပြောလေတယ်ထိုအခါမိမကြီးကမျက်နှာကိုမဲ့၍တွားအိတ်လေမြို့ထဲမှာနေအိတ်နေတာမြင်ရင်လူတိုင်းကရိုက်လှုပ်မှတေးကြတယ်မြို့ပေါ်မှာဆရာတော်ကြီးရဲ့ဩဇာအလွန်ကြီးတယ်ဆရာတော်ကြီးရဲ့အိမ်မက်ကိုလည်းဘယ်သူမှမလွန်ဆန်ဘူးဝိစာကအခက်ကြုံပြီးမိမကြီးထမင်းဆိုင်မှာထွက်ခတ်လေတယ်သူသည်ဒီမြို့သေးကိုမိရထားကားလမ်းဆောင်ရာဖြစ်သည်ဖြင့်စီးပွားရှာရန်နှစ်သက်ခဲ့တော့လဲအယူသေးသောမြို့သူမြို့သားများကိုစိတ်ပြတ်သလိုဖြစ်သွားတယ်ဤမြို့ကလေးတွင်အိတ်ဆက်ခွင့်မရလျင်မိကဲ့သို့နေထိုင်ပြီးစီးပွားရှာရမည်နီဝေစာကမြို့ထဲတွင်ခြေဦးတဲရသို့လှည့်လည်သွားလာပြီး
ညမှောင်ရီတန်းစားပြုလာပြီထိုအခါမြို့သူမြို့သားများကဝေစာကိုလူစိမ်းမှန်းသိသဖြင့်ယနေ့ညမြို့ပေါ်မှအိပ်ရန်စိုးရိမ်နေပုံရတယ်ဝေစာကမြို့ထဲတွင်ခြေဦးတက်ရလှဲ့လှဲ့နေစဉ်ခက်လန်းလန်းကကလားပုံတန်နှဲတံများကိုကြားလိုက်ရ၍လှမ်းမြော်ကြည့်လိုက်ရာမိအိမ်တစ်လုံး၏အလင်းရောင်ဖြင့်ဦးတီလျှောက်လန်းလာသောကလားလူမျိုးတစုကိုတွေ့ရတယ်၎င်းတို့ကဝေစာနှင့်မျက်နှာချင်းဆိုင်မှလျှောက်လန်းလာပြီးတဖြည်းဖြည်းနီးကပ်လာတယ်ထိုအခါကလားလူမျိုး10ယောက်ခန့်ကပျော်ရွှင်ဟန်ဖြင့်ပုံများကိုတီးခတ်ပြီးတရှင်းဆိုလာကြောင်းကိုတွေ့ရတယ်ကလားလူမျိုးအုပ်စုသည်ဝေစာနှင့်မျက်နှာချင်းဆိုင်ဆုံသောအခါလူအုပ်ထဲမှကလားမလေးတစ်ယောက်သည်ဝမ်းသာအားရထွက်လာပြီးဟောဒီမှာကျမတို့ရဲ့ကျေးဇူးရှင်အကိုဟုအော်ဟစ်ပြောဆိုလေတယ်ထို့နောက်ကလားလေးတစ်ယောက်ကဝေစာ၏လက်ကိုဆွဲလိုက်ပြီးကျေးဇူးရှင်အကိုကြီးဟုအော်ဟစ်လိုက်ပြန်တယ်ဝေစာကကလားမလေးနှင့်ကလားလေးကိုကြည့်ရှုလိုက်သောအခါကလားမလေးမှာမနက်ကကလားစစ်သားများလက်မှကာကွယ်ပေးလိုက်သောမိမချောလေးဖြစ်မှန်တွေ့ရတယ်ကလားလေးမှာမူနေ့တည်းကရှင်ပြုအလှပွဲတွင်မိမိမလိုချင်သောလက်စွပ်ကိုကောက်ယူရရှိခဲ့သောကံရူးရှင်ကလားလေးပင်ဖြစ်တယ်ထိုခိုက်မှာပင်ထိုအဖွဲ့ကိုဥဆောင်လာသူတူကသူ၏လက်ထဲရှိနှဲကိုလူတစ်ယောက်လက်သို့အပ်လိုက်ပြီးကျုပ်နာမည်တော့ဘာလီယန်လို့ခေါ်ပါတယ်မိတ်ဆွေကကျုပ်တို့ဂေါ်ရခါးတွေပေါ်မှာကျေးဇူးရှိတယ်ဒါကြောင့်မိတ်ဆွေဒီနေ့ညအိတ်ဆက်ဖို့အတွက်အခက်အခဲဖြစ်နေမယ်ဆိုတာသိလို့ကျုပ်တို့မြို့ထဲမှာလှည့်လည်ပြီးရှာနေတာပါဟုပြောလေတယ်ဝေစာကလက်ဖက်ရည်ဆိုင်တွင်ဂေါ်ရခါးမလေးအားကာကွယ်ပေးခဲ့ခြင်းနှင့်ရွှေလက်စွပ်အားဂေါ်ရခါးလေးရရှိအောင်ကျဲဖြန့်ပေးသည့်အတွက်ဟုဆိုလိုကြောင်းရိပ်စာမိတယ်ထို့ကြောင့်ဂေါ်ရခါးခေါင်းဆောင်ကိုကြည့်၍ခေါင်းခါရမ်းလိုက်ပြီးကျေးဇူးတင်စရာမလိုပါဘူးဗျာကျုပ်ရှိမှမတရားတာလုပ်နေတာမြင်လို့ဝင်ပြီးကုညီမိတာပါကောင်လေးရွှေလက်စွပ်ကောက်ရသွားတာလဲကျုပ်ကြောင့်မဟုတ်ပါဘူးသူ့ဘာသာကံကောင်းလို့ရတာပဲဟဲ့ကျုပ်ဒီနေ့ညအိတ်ဆက်ဆရာမရှိလို့အခက်အခဲဖြစ်နေတယ်ဆိုတာကတော့အမှန်ပဲဟုပြောလေတယ်ထိုအခါဂေါ်ရခါးခေါင်းဆောင်ဘာလီယန်ကဒီမျိုးကလူတွေကအယူတဲလုံးပါတယ်ဗျာဆရာတော်ကြီးတစ်ပါးရဲ့အိမ်မက်ကြောက်ပဲမြို့ပေါ်မှာဧည့်သည်လက်မခံရတော့ဘူးလားဘာပဲဖြစ်ဖြစ်မိတ်ဆွေကျုပ်တို့ရဲ့ဂေါ်ရခါးချမ်းမှာလိုက်ပြီးတဲခိုနိုင်ပါတယ်ဝေစာကဂေါ်ရခါးခေါင်းဆောင်၏စကားကြောင့်မျက်မှောင်ကျုပ်၍ကျုပ်ကိုခမရတို့ချမ်းမှာခေါ်ထားတဲ့အတွက်မြို့သူမြို့သားတွေကမကြေမချမ်းဖြစ်နေပါဦးမယ်ဟုပြောလေတယ်ထိုအခါဂေါ်ရခါးခေါင်းဆောင်ကခေါင်းခါရမ်း၍မြို့ကားလူတွေမကြေမနက်ဖြစ်စရာအကြောင်းမရှိပါဘူးဘာကြောင့်လဲဆိုတော့ကျုပ်တို့ဂေါ်ရခါးချမ်းဟာမြို့ပြင်မှာရှိနေတာပါနောက်ပြီးတော့ကျုပ်တို့ကဗုဒ္ဓဘာသာမဟုတ်ဘူးဟိန္ဒူဘာသာကိုကိုးကွယ်ကြတဲ့သူတွေထိုအခါချောမောလှပသောဂေါ်ရခါးမလေးကဝေစာ၏အနီးသို့လျှောက်လာပြီးဟုတ်တယ်အကိုဒေဝီတို့ရဲ့ဂေါ်ရခါးချမ်းမှာပဲလိုက်အိတ်လိုက်ပါအခုအတွက်ဒီမြို့မှာညှိနှက်လေနေစရာမရှိလေဖြစ်လေပဲဟုပြောလေတယ်ရွှေလက်စွပ်ကောက်ရသွားသောဂေါ်ရခါးလူငယ်လေးကလည်းဝေစာကို၎င်းတို့ခြံသို့လိုက်ပါရန်ဖိတ်ခေါ်လေတယ်ဝေစာကယနေ့အတွက်နေစရာအခက်အခဲရှိသဖြင့်ဂေါ်ရခါးများခေါ်ဆောင်ရန်နာသို့လိုက်ပါသွားလေတယ်ချောမောလှပသောကလမလေးကဝေစာ၏အနီးတွင်လိုက်ပါလာပြီးကျမတို့ဂေါ်ရခါးတွေဆိုနေတဲ့တခြင်းကအတိတ်ပဲရှိတဲ့အကိုတခြင်းထဲမှာပါတယ်သာသာအတိတ်ပဲကကျေးဇူးရှင်ကိုကြေးမဆွရဘူးတဲ့ကျေးဇူးကိုအမြဲစောင့်သိပြီးပြန်ဆက်ဖို့အမြဲကြိုးစားရမယ်တဲ့နောက်ပြီးတော့ရှိနေတယ်ကျေးဇူးရှင်ကိုအတူယူပြီးအားနေတဲ့သူတွေကိုကူညီပေးရမယ်ကိုကျိုးစွန်အနစ်နာခံရမယ်တရားတွေကိုမေတ္တာထားပြီးတော့ကယ်တင်ရမယ်ဟုပြောလေရာဝေစာကဂေါ်ရခါးများတည်ဆိုသောတခြင်းကိုအလွန်သဘောကျသွားလေတယ်ဂေါ်ရခါးတို့၏ခြံသည်မြို့ပြင်တွင်ရှိပြီးခြံ၏မျက်နှာစာကိုအုတ်တိုင်းများကာရန်ထားတယ်သို့သောအုတ်တိုင်းမှာဟောင်းနှမ်းနေပြီးလွန်ခဲ့သောနှစ်ပေါင်းများစွာကကာရန်ထားပုံရတယ်ဂေါ်ရခါးတို့၏ရှေ့မျက်နှာစာတွင်ကြီးမားသောတစ်တာတကားပေါက်ကြီးရှိပြီးတကားပေါက်၏နဘေးတွင်လူတကူစာအပေါက်ဖောက်ထားလေတယ်ဂေါ်ရခါးကောင်းဆောင်ဘာလီယန်ကထိုအပေါက်မှဥဆောင်ပြီးဝေစာတို့ကိုခေါ်ဆောင်သွားလေတယ်ခြံထဲသို့ရောက်သောအခါဂေါ်ရခါးများနေထိုင်သောတဲအိမ်လေးများကိုဟိုတစုဒီတစုမြင်တွေ့ရပြီးခြံနောက်ပိုင်းတွင်နွားခြံများကိုတွေ့ရှိရလေတယ်ဂေါ်ရခါးခြံသည်လျှက်စစ်မီရရှိတော်လဲခြံ၏အချို့နေရာများမှာမီးတို့များထွန်းညှိထားတယ်ဂေါ်ရခါးကောင်းဆောင်ဘာလီယန်ကခြံ၏တနေရာတွင်ရှိသောတဲအိမ်လေးကိုခေါ်ဆောင်သွားလေတယ်အိမ်ငယ်လေးရှိသို့ရောက်လျင်ဘာလီယန်ကဟောဒီအိမ်လေးဟာကျုပ်တို့ခြံကိုရောက်လာတဲ့ဧည့်သည်တွေအတွက်ပါမိတ်ဆွေဟောဒီနေရာမှာဒီနေ့ညနားခိုနိုင်ပါတယ်မိတ်ဆွေတို့ညစာကိုကျုပ်တို့ပို့ပေးမှာပါဟုပြောလေရာချောမောလှပသောဂေါ်ရခါးမလေးကအနီးရှိတဲအိမ်လေးတစ်လုံးကိုညွှန်ပြ၍ဒီအိမ်လေးမှာဒေဝီနေတဲ့အကိုနဲ့ဒေဝီအနီးဆုံးဖြစ်သွားပြီ
ဒီနေ့ညအကူတောက်ဖို့နွားတို့လာပို့ပေးမယ်ဟုလောကုပြူငါသောစကားကိုဆိုလေတယ်ဝိစာကဂေါ်ရင်ကြီးတို့၏အိမ်ကလေးတို့ဝင်ရောက်သွားတော့အခါတဲအိမ်၏ကျမ်းပြင်မှာပြောင်ရှင်းအောင်လှည့်ကျင်းထားသောမြေသားဖြစ်ကြောင်းကိုတွေ့ရတယ်တဲအိမ်ထဲတွင်အိတ်ဆက်ရန်ကွက်ပစ်တစ်လုံးနှင့်ဆောင်းချင်တောင်စသည်တို့ကိုလည်းတွေ့ရတယ်တဲအိမ်၏တစ်ဖက်တွင်စားသောက်ဖွယ်ရာများထည့်ရန်ကြောင်အိမ်လေးတစ်လုံးနှင့်စာအုပ်စင်တစ်ခုကိုမြင်ရတယ်စာအုပ်စင်အနီးသို့တွားကြည့်သောအခါဟိန္ဒူဘာသာဖြင့်ရေးသားထားသောကျမ်းစာအုပ်များကိုတွေ့ရတယ်ဝိစာကတနေကုန်တွာလာနေရသဖြင့်ကွက်ပစ်ပေါ်၌ခဏလှည့်ချလိုက်တယ်ထို့သို့လှည့်ချရင်ဘဝတက်လန်အတွက်မြည်သို့မြည်ပုံလောက်ကန်ရမည်နည်းဟုစဉ်းစားနေလေတယ်တို့ရာတွင်ရွာတွင်ကြံရစ်ခဲ့သောဖခင်သည်အပေါင်းပါများနှင့်အရက်များကိုအဖော်ပြုမိမှာတော့သိကြတယ်သူ၏လွယ်အိတ်ထဲတွင်ကပ္ပရက်ကြီးပေးလိုက်သောနဝရက်9သွယ်ကြေးပြားများကိုငွေအနှဲငယ်သာပါတယ်ကြီးဝါတိုးတက်ရန်ငွေကြေးအရင်းနှီးရှိဖို့လိုတယ်ငွေကြေးမရှိဘဲကြီးဝါတိုးတက်ရန်အလွန်ခက်ခဲလာတယ်မိသို့ပင်ဖြစ်စေကြီးဝါတိုးတက်သောဘဝကိုရရှိရန်မဖြစ်ဖြစ်အောင်ကြိုးပမ်းမည်ဟုဆုံးဖြတ်ထားတယ်ထိုခိုက်မှာပင်တဲအိမ်လေး၏အပေါဝါသို့ချောမောလှပသောကော်ရခါမလေးနှင့်လူငယ်လေးရောက်ရှိလာတယ်ကော်ရခါမလေးကအငွေ့တစ်ထောင်ထောင်ထနေသောနွားတို့တစ်ခွက်ကိုကန်၍ရောက်ရှိလာတယ်ကော်ရခါမလေးကဝေစာ၏အနီးတွင်ဝေထန်လိုက်ပြီးကျမတို့မောင်မနှစ်ယောက်စလုံးပေါ်မှာအကိုရဲ့ကျေးဇူးရှိပါတယ်အကိုကြောင့်စစ်သားတွေလက်မှာကျမအရှက်မကွယ်ရသလိုမောင်လေးကလည်းအဖိုးထိုက်တန်တဲ့ရွှေလက်စွပ်ကိုရခဲ့တယ်မောင်လေးရတဲ့ရွှေလက်စွပ်ကိုရောင်းပြီးကျမတို့မောင်နှမကိုပိုင်နွားတွေဝယ်နိုင်ခဲ့ပြီဟုပြောလေတယ်ဝိစာကထိုအခါမှပဲမိမချောလေးနဲ့လူငယ်လေးအားမောင်နှမဖြစ်ကြောင်းကိုသိရှိရတယ်ဝိစာကချောမောလှပသောကော်ရခါမလေးကိုကြည့်၍မင်းတို့မောင်နှမမှာမိဘတွေတော့မရှိတော့ဘူးလားဟောဒီကော်ရခါချန်ကြီးမှာနှစ်ဦးတည်းနေတာလားဟုမေးမြန်းလေတယ်ကော်ရခါမလေးကဝိစာကိုလှပသောမျက်လုံးရွယ်ကြီးများနဲ့ကြည့်၍ကျမတို့မှာမိဘတွေမရှိတော့ပါဘူးအမေဟာကျမတို့ငယ်စဉ်ကတည်းကဆုံးမသွားတာပါအဖေကတော့လွန်ခဲ့တဲ့နှစ်ကမှဆုံးမသွားခဲ့တယ်အဖေမရှိတဲ့နောက်ပိုင်းကျမတို့ရဲ့စာဝတ်နေရေးအလွန်ကြက်တဲခဲ့တယ်အဖေယောဂကိုကုသဖို့အတွက်ကိုယ်မှရှိတဲ့နွားလေးတွေကိုရောင်းလိုက်ရတယ်အားဒါကြောင့်အဖေဆုံးတဲ့အခါကျမတို့မောင်နှမအလုပ်လက်မဲ့ဖြစ်ပြီးအတော်စီးပွားရေးကြက်တဲခဲ့တယ်ကျမနဲ့မောင်လေးဟာကိုယ်ပိုင်နွားမရှိတဲ့အတွက်သူတစ်ပါးရဲ့နွားတို့ကိုတဆင့်ယူပြီးစိုင်းတွေမှာလိုက်သွင်းရတယ်ဝိစာကကော်ရခါမရီကရုဏာတပ်ဖွဲ့ကောင်းသောအတိတ်ဇက်ကြောင့်ကိုနားထောင်၍တပ်ပြင်ချလိုက်ပြီးမင်းရဲ့ဘဝဇက်ကြောင့်ကိုကြားရတာစိတ်မကောင်းစရာပဲဒါနဲ့နေပါဦးဒီခြံကြီးထဲမှာကော်ရခါလူမျိုးအရေးအတွက်ကဘယ်လောက်ရှိသလဲထို့သို့မေးမြန်းလျက်ကော်ရခါမလေးကမျက်လုံးတောက်ကပ်၍ခြံထဲမှာကော်ရခါလူမျိုး90ကျော်လောက်တော့ရှိတယ်ကျမတို့ရဲ့အဓိကလုပ်ငန်းကတော့နွားမွေးမြူရေးလုပ်ငန်းပဲကျမတို့ကော်ရခါခြံကြီးကထွက်တဲ့နွားနိုးတွေကိုတမျိုးလုံးကလူတွေတောက်ကြရတယ်ဒီခြံထဲမှာကြက်ပဲစိတ်မွေးမြူရေးလုပ်ငန်းတွေလည်းလုပ်ကင်ကြတယ်ဒီခြံကြီးထဲမှာကော်ရခါတွေပဲစုနေကြတယ်ဆိုတော့ခိုက်ရန်ဖြစ်ပွားမှုတွေမဖြစ်ဘူးလားဟုမေးမြန်းလေတယ်ကော်ရခါမလေးကခေါင်းကိုခါရမ်း၍ကျမတို့ကော်ရခါတွေဟာအလွန်စီးလုံးညီညွတ်ကြတယ်တယောက်နဲ့တယောက်ခိုက်ရန်ဖြစ်ပွားမှုအတော်နည်းတယ်ဒီခြံကြီးထဲမှာမိသားစုတွေအများကြီးစုပေါင်းနေထိုင်ကြတယ်ကော်ရခါတွေရဲ့အဓိကလုပ်ဟာနွားမွေးတာပြင်စက်မှုထမ်းတဲ့အလုပ်ကိုလည်းလုပ်ကင်ကြတယ်ကျမတို့ကော်ရခါတွေဟာကဘာပေါ်မှာစစ်တိုက်တဲ့အခါအလွန်ရဲဝံ့တယ်လို့နာမည်ကောင်းထွက်တယ်ပြည်တရားစစ်တပ်မှာကျမတို့ခြံထဲကမိသားစုဝင်တွေအများကြီးရှိတယ်ဟုပြောလေတယ်ဝိစာကကော်ရခါမတွေ၏စကားကိုစိတ်ဝင်စားနားထောင်၍ဒီခြံကြီးရဲ့ကော်ရခါအကြီးကဘယ်သူလဲဟုမေးမြန်းလျာကော်ရခါမလေးကကော်ရခါအကြီးကဲကချက်တရီတို့ခေါ်တဲ့အဖိုးကြီးပဲစစ်ပြန်ကြီးလေအလွန်လည်းတက်သိရှိတယ်မက်ဆိုပိုတေးမီးယားစစ်ပွဲမှာကောင်းကောင်းအစွမ်းပြခဲ့ဘူးတယ်ဒီခြံထဲကလူငယ်တွေဟာချက်တရီရဲ့စစ်မြေပြင်စွတ်စားကန်းတွေကိုမကြာခဏနားထောင်လေရှိကြတယ်ချက်တရီဟာမက်ဆိုပိုတေးမီးယားစစ်မြေပြင်မှာရန်သူ10ယောက်ကိုတယောက်တည်းဝင်ပြီးလှန်စွန်းနဲ့ထိုးခဲ့ဘူးတယ်ဒါပေမဲ့ချက်တရီအဖိုးကြီးဟာစစ်မြေပြင်မှာသူရဲကောင်းတယောက်ဖြစ်တယ်အရက်ဘက်သို့ပြန်ရောက်တော့သူတော်စင်တယောက်လိုတီးခန့်ခြင်းတရားနဲ့ပြည့်စုံတယ်ချက်တရီအဖိုးကြီးဟာဘယ်တော့မှတရဝရီရဲ့အသားကိုမစားခဲ့ဘူးသူကတသက်လုံးတသက်လို့ပဲစားခဲ့တယ်ချက်တရီအဖိုးကြီးဟာကော်ရခါလူငယ်တွေကိုသူရတက်တိနဲ့ပြည့်စုံအောင်သင်ကြားပေးတယ်မေတ္တာတရားနဲ့တီးခန့်တတ်အောင်လည်းသင်ကြားပေးတယ်အခုတော့ချက်တရီအဖိုးကအတော်နေမကောင်းဖြစ်နေတယ်သူချောင်းဆိုးလိုက်တိုင်းသွေးတွေပါနေလို့တ
ချင်လုံးကလူတွေစိုးရိမ်နေကြရတယ်အကိုနဲ့လမ်းမှာတွေ့တဲ့ကော်ရခါကောင်းဆောင်ဘာဒီယာဟာချက်တရီအဖိုးအိုနဲ့ရွှေမျိုးနီးဆက်တော်တယ်လောလောဆယ်တော့တချင်လုံးကအရေးကိစ္စတွေသူ့တာဝန်ဖြစ်ပြီးကြံရစ်ခဲ့တယ်ဘာဒီယာဟာချက်တရီအဖိုးအိုလိုတတိမရှိဘူးသူဟာအလွန်ကြောက်တတ်တယ်ချက်တရီအဖိုးကိုကျမ်းမာရေးကောင်းစဉ်တုန်းကကျမတို့ခြံကကော်ရခါတွေကိုဘယ်သူမှမစော်ကားဝင်ဘူးအခုတော့ကလားလူမိုက်ယာကိုဘန်ရဲ့တပည့်တွေကကျမတို့ကိုကောက်ကောက်အနံ့ကျင့်နေပြီဟုပြောလေတယ်ဝေစာကကလမလေးကိုကြည့်၍မျက်မှောင်ကျုပ်လိုက်ပြီးယာကိုဘန်ဆိုတဲ့လူမိုက်ကိုဒီခြံကကော်ရခါတွေစုပေါင်းပြီးပြန်မချဘူးလားဟုမေးမြန်းနေတယ်ထိုအခါမိမလလေးကခေါင်းခရမ်း၍ခြံထဲကကော်ရခါလူငယ်အများစုကဦးစီးဦးဆောင်ရတဲ့တတိမရှိဘူးနောက်ပြီးယာကိုဘန်ဟာတပည့်တပန်းလည်းများတယ်ပစ္စည်းဥစ္စာလည်းရှိတယ်သူဟာလူမိုက်လုံးနေပေမဲ့မင်းပေါက်ဆိုးပေါက်ပဲဌာနအုပ်မျိုးပိုင်တို့နဲ့ကောင်းကောင်းစီယုံထားနိုင်တယ်ယာကုပိုင်ဟာမြို့ပေါ်မှာလူမိုက်လုပ်ပြီးကြီးဝါချမ်းသာသွားတဲ့လူပဲအဖိုးကြီးချက်တရီကတော့ယာကုပိုင်ဟာအုံနောက်ကောင်းတဲ့လူမိုက်တယောက်လို့တော့ပြောဘူးတယ်ယာကုပိုင်ကိုရှင်ပြန်ရင်လက်ယုံရည်နဲ့မရဘူးတဲ့နှယုံလိလက်ယုံရည်နဲ့မရဘူးတဲ့နှလုံးရည်လည်းပြည့်စုံရမယ်တဲ့ဟုပြောလေရာဝေစာကမျက်မှောင်ကျုပ်ရည်ယာကုပိုင်ဆိုတဲ့လူမိုက်ဟာမင်းတို့ကော်ရခါးတွေပေါ်မှာဘယ်လိုဒုက္ခပေးနေလို့လဲဟုမေးမြန်းနေတယ်ထိုအခါမိမလာကအသက်ပြင်ချ၍ကျမတို့ခြံကကော်ရခါးတွေကအလုတ်မျိုးစုံလုပ်တယ်နွားတွေမွေးတယ်ကြက်ဘဲမွေးတယ်ဒါကြောင့်မြို့တွေကိုနွားနိုးနဲ့ကြက်ဥဘဲဥပို့ရတယ်မြို့တွေမှာလှည့်ပြီးပလာတာနံပြားပူဒီပဲဟင်းရောင်းတဲ့လူတွေလည်းရှိတယ်ကျမတို့ခြံထဲကကော်ရခါးတွေကကောင်းရောင်းကောင်းဝယ်လုပ်ပြီးနေထိုင်စားတောက်နေကြတာပါဒါပေမဲ့ယာကုပိုင်ဟာကျမတို့ကော်ရခါးခြံရဲ့စီလုံးညီညွတ်မှုကိုအကြောင်းမဲ့မျက်မှောင်ကျိုးနေတယ်အခုတော့ချက်တရီနေထိုင်မကောင်းပြီးအိပ်ရတဲ့လဲတဲ့အချိန်မှာသူ့အတွက်အနံ့ကျင့်ဖို့အကောင်းဆုံးဖြစ်သွားတာပေါ့သူတပည့်တွေကကော်ရခါးတွေရောင်းတဲ့မုတ်ဆိုင်တွေမှာဝင်စားတယ်ပြီးတော့ပတ်စံတပြားမှမပေးတဲ့ပြင်တောင်းရင်လဲရိုက်နှက်သေးတယ်ကော်ရခါးမိမ့်မျိုးတွေကိုတွေးယာကုပိုင်ရဲ့သူတပည့်တွေကအနံ့ကျင့်စော်ကားဖို့အမျိုးမျိုးကြိုးစားခဲ့ကြတယ်ယာကုပိုင်ကိုယ်တိုင်ကျမကိုနောက်ပိုယူလုပ်ပြီးလက်ထပ်ဖို့ကန့်လန့်နေတယ်သူလိုလူယုံမှတယောက်ကိုလက်ထပ်မဲ့စာကျမကိုကျမတတ်သိလိုက်တာပဲကောင်းတယ်ယာကုပိုင်ကိုမြို့ကစီးပွားရေးသမားတွေကလည်းယုံမုန်းကြတယ်ယာကုပိုင်ကိုဆက်ကြီးပေးနေရတဲ့အတွက်ရတဲ့အမျက်ဆုံးတွေရုပ်ပါကုန်ပြီလေဒါပေမဲ့ယာကုပိုင်ကဌာနအုပ်နဲ့မျိုးအုပ်ကိုအိတ်ထဲထည့်ထားပြီးတဲ့အတွက်သူ့ကိုလည်းအလွယ်တကူထိပါလို့မရဘူးဒီမြို့မှာစီးပွားဆခြင်းရင်တော့ယာကုပိုင်လိုလူယုံမှတယောက်ကအန်ဒီရဲ့ပဲဟုပြောလိုက်တယ်ထိုညကဝေစာကတညလုံးအိတ်လို့မပြောပဲဟိုဒီလွန်းလွန်းရင်အချိန်ကုန်သွားလေတယ်ထိုအခါဘာလီယန်ကဝမ်းသာအဖြစ်ဒီမြို့မှာစီးပွားဆခြင်းတဲ့စိတ်လည်းရှိတယ်ကော်ရခါးတွေနဲ့အတူနေနိုင်တယ်ဆိုရင်ကျုပ်တို့နဲ့နေထိုင်ဖို့ဖိတ်ခေါ်ပါတယ်မိတ်ဆွေလိုလူစင်းတယောက်အနေနဲ့လည်းမြို့ပေါ်မှာလောလောဆယ်တဲခုတ်ဖို့အခက်အခဲရှိမယ်ထိုခိုက်မှာပဲကော်ရခါးမတွေဒေဝီရောက်ရှိလာပြီးရင်ဟုတ်ပါတယ်အကိုဒေဝီတို့စီမှာနေပြီးစီးပွားရှာလို့ရပါတယ်ဒေဝီတို့ရဲ့ကော်ရခါးတွေမှာအလုပ်တွေအများကြီးရှိတယ်အကိုလှုပ်ချင်တဲ့အလုပ်ဝင်လုပ်ပေါ့ဝီစာထံမှာဆွေလက်စွပ်ကောက်ရခဲ့တော့လူငယ်လေးကလည်းဝင်ရောက်ပြီးဟုတ်တယ်ကိုကျွန်တော်တို့နဲ့နေထိုင်ပြီးနွားနိုးလိုက်ပို့လို့လည်းရတယ်အကိုနဲ့ကျွန်တော်အတူတူနွားနိုးပို့ရအောင်လေအကိုကတက်ရှိတယ်ဆိုတော့ရွာမှာကျွန်တော်ကိုဘယ်သူမှစော်ကားဝန်းတော့မှာမဟုတ်ဘူးဗျဝီစာကခေါ်ရင်ကြီးလူငယ်လေးခေါင်းကိုပုတ်၍မင်းကောက်ရတဲ့ရွှေလက်စွပ်ကိုဘယ်လိုအတုံးချမှလဲဟုမေးမြန်းနေတယ်မိမလာလေးတွေ့ဝီကလက်စွပ်ကောက်ရတာအခုကျေးဇူးပါပဲသူကောက်ရတဲ့လက်စွပ်ကိုရောင်းပြီးနွားတစ်ကောင်လောက်ရအောင်ဝယ်မယ်လို့စဉ်းစားထားတယ်နွားပိုင်ရှိရင်တော့ကျမတို့မောင်နှမတို့ဆင်းရဲကြက်တဲ့ခြင်းကလွတ်မြောက်နိုင်မယ်ဟုဝမ်းသာအားရပြောလေတယ်ဝီစာကခေါ်ရခါများကလှိုက်လိုက်လဲဖိတ်ခေါ်နေသဖြင့်၎င်းတို့တွင်ခိတ္တနေထိုင်ရန်ဆုံးဖြတ်လိုက်သည်ထိုချိန်မှစ၍ဝီစာကခေါ်ရခါများနှင့်ပူးပေါင်းနေထိုင်သည်တူဦးသေးသောမြန်မာလူမျိုးတစ်ယောက်ဖြစ်လေတယ်ခေါ်ရခါများကရိုးသားပြီးအလိုလောဘနေသောသူများဖြစ်တယ်၎င်းတို့ကမိသားစုတစုစားတောက်နိုင်အောင်လောက်တာငွေရှာလိုရေးငွေပူငွေရှမ်းစုဆောင်ပြီးကြီးပွားချမ်းသာရန်ရည်ရွယ်ပုံမရကြဝီစာကခေါ်ရခါခြံတွင်နေထိုင်ပြီးနောက်တစ်နေ့တွင်နေထိုင်မကောင်းဖြစ်နေသောခေါ်ရခါအဖိုးကြီးချက်တရီထံသို့တွားရောက်တွေ့ဆုံလေတယ်ခေါ်ရခါအဖိုးကြီး၏ချောင်းဆိုးသွေးပါယောဂါမှာ
အတော်စိုးဝါးနေပြီးလူလောကတွင်ကြာနေရတော့ပြီမထင်ကြခေါ်ရကားအဖိုးကြီးကလဲနေရမှာထားထိုင်လိုက်ပြီးဝေစာကြီးမျက်နှာကိုတေချာကြည့်ကငါမြေဟာတမန်လူတယောက်မှမဟုတ်တာပဲတနေ့နေ့တစ်ချိန်ချိန်မှာကြီးပွားတိုးတက်တဲ့ဘဝကိုရောက်မှတေချာတယ်ဆုံးဖြတ်ချက်ခိုင်မာပြတ်သားပြီးကိုဖြစ်ချင်တာကိုမဖြစ်အောင်လုပ်မဲ့လူပဲတတိကြီးဖြစ်မှာတော့တေချာတယ်ဟုမှတ်ချက်ပေးလျာဝေစာကချက်တည်းဆိုတော့ကော်ရခါအဖိုးကြီးကိုအံ့ဩဟန်ပြကြည့်၍အဖိုးဘာဖြစ်လို့ဒီလိုပြောနိုင်ရတာလဲဟုမေးမြန်းလေတယ်ကော်ရခါအဖိုးကြီးကလဲနေရမှချောင်းတဟိုးဆိုလိုက်ပြီးကုန်းထကသွေးများကိုအံ့ချလေတယ်ပြီးနောက်ဝေစာကိုအားငယ်နွမ်းရဟန်ပြကြည့်၍ဘာကြောင့်ဒီလိုပြောနိုင်တယ်လဲဆိုတာအဖိုးမသိဘူးဒါပေမဲ့အဖိုးတတ်မှာထူးထူးခြားခြားဖြစ်မဲ့လူတွေကိုထင်တဲ့အတိုင်းပြောခဲ့တာလွဲရရလို့မရှိဘူးလူတိုင်းကိုအဖိုးမပြောနိုင်ဘူးဝိစာကကော်ရကားအဖိုးကြီးမျက်နှာကိုကြည့်၍ကျုပ်နဲ့ပတ်သက်ပြီးအနာဂတ်မှာမြင်တာတွေဘာတွေရှိရင်လည်းပြောပါအောင်အဖိုးဘာမှတော့မမြင်ပါဘူးလူကလေးဟာတနေ့နေ့မှကြီးကြီးကျယ်ကျယ်ဖြစ်မဲ့ပုံကိုယ်တူဆိုတာကလွယ်လို့အဖိုးဘာမှမမြင်ပါဘူးငါမြေကိုမြင်တော့အဖိုးစိတ်ပြက်သွားတာတော့အမှန်ပဲကော်ရကားအဖိုးကြီးချက်တရီစကားကြောင့်ဝေစာကအံ့ဩဟန်ပြကြည့်လိုက်ပြီးကျုပ်ကိုမြင်တော့အဖိုးစိတ်ပြက်သွားတယ်ဟုတ်လားဘာကြောင့်လဲကော်ရကားအဖိုးကြီးကချောင်းတိုးဟိုးဆို၍မောဟိုက်နေပြန်ပြီလူကလေးစိတ်ထဲမှာတမျိုးမမြင်ပါနဲ့ကျုပ်တို့ကော်ရခါတွေနဲ့အတူနေထိုင်မဲ့မြန်မာတယောက်ရောက်လာတဲ့ကြတော့ကျုပ်အလွန်အားတက်မိတယ်ကျုပ်ဘဝရဲ့နောက်ဆုံးအချိန်ကိုရောက်နေချိန်မှာကော်ရခါတွေအတွက်စိတ်မချတာတော့အမှန်ပဲကျုပ်တို့ကော်ရခါတွေဟာရိုးသားပြီးစိတ်တော်သားတိမ်မွေ့လွန်းတယ်ရန်သူနဲ့တွေ့ရင်လည်းတီးခန့်စိတ်မွေးလွန်းအားကြီးတယ်လောကမှာတီးခန့်လွန်းတော့တယ်ပျော့ညံ့တယ်လို့ဖြစ်လာတယ်လူတစ်ပါးအထင်သေးတာကိုလည်းခံရတတ်တယ်ဒါကြောင့်ကျုပ်မရှိတဲ့နောက်ပိုင်းကော်ရခါချန်ကိုအနိုင်ကျင့်မဲ့လူတွေပေါ်လာလိမ့်မယ်ကျုပ်ထင်တော့အခုအချိန်မှတော့ကော်ရခါတွေကိုအနိုင်ကျင့်မဲ့လူတွေပေါ်လာလိမ့်မယ်ကျုပ်ရဲ့ကော်ရခါတွေဟာနောက်ဆုံးအချိန်ရောက်နေတဲ့ကျုပ်ကိုစိတ်ဆင်းရဲမှဆိုပြီးသူတို့အနိုင်ကျင့်ခံရတာကိုဖွင့်မပြောကြဘူးဒါပေမဲ့အားလုံးကိုသဘောပေါက်တယ်လို့တော့ရှိတယ်လူကလေးကျုပ်တို့ခြံကိုရောက်လာတာလဲကျုပ်တို့ကော်ရခါတွေဘက်ကအကူအညီပေးခဲ့တာတခုခုရှိပုံရတယ်တော်ရုံကိစ္စနဲ့တော့ကော်ရခါတွေဟာမြန်မာတယောက်ကိုခြံထဲမှာလူလာလာဖိတ်ခေါ်ထားမှာတော့မဟုတ်ဘူးဟုပြောလေရာဝေစာကကော်ရခါအဖိုးကြီးချက်တီအတွေးခေါ်ကောင်းပုံကိုထိတ်လန့်သွားလေတယ်အဖိုးကြီးအရေးချင်းကြောင့်ကော်ရခါခြံကိုနှစ်ပေါင်းများစွာတည်တံ့အောင်ထိန်းသိမ်းနိုင်ခဲ့တယ်ဝေစာကအဖိုးကြီးအမျိုးနွယ်ကိုဆောက်ရှောက်တတ်သောစိတ်သက်ကိုအထင်ကြီးလေးစားသွားပြီးလက်တီကိုစုပ်ရစ်ကျုပ်တိချံမှနေသမျှကာလမှာကော်ရခါတွေရဲ့အကျိုးအတွက်ဝိုင်းပြီးကူညီပေးမှာပါဟုပြောလေတယ်ထိုအခါကော်ရခါအဖိုးကြီးကတပ်ပြင်ချ၍ကျုပ်တို့ကော်ရခါမျိုးနယ်တွေဟာ1890ပြည့်နှစ်နောက်ပိုင်းပြည်ထရအစိုးရကတပ်တွင်သူတပ်တုတွင်လုပ်ဖို့ခေါ်ဆောင်လာပြီးမြန်မာပြည်ကိုရောက်လာခဲ့ရတယ်နောက်ပြီးတော့ကျုပ်တို့ဟာတပ်တုတွင်ကနေနွားမွေးမြူရေးလုပ်ငန်းကိုပြောင်းလဲပြီးလုပ်ကင်လာကြတယ်ကျုပ်ငယ်စဉ်တုန်းကတော့မက်ဆိုပိုတေးမီးယားစစ်မြေပြင်မှာပြည်ထရအစိုးရနဲ့အတူရဲစန်းတပ်တိပြခဲ့ဘူးတယ်နောက်တော့စစ်တပ်ထဲကလာယူပြီးကော်ရခါချံကိုဦးစီးဦးဆောင်လုပ်ခဲ့တယ်တကယ်တော့ကျုပ်တို့ကော်ရခါတွေဟာကဘာကျော်စစ်သားတွေပါကဘာစစ်သမိုင်းစာအုပ်တွေမှာကော်ရခါတွေရဲ့တပ်တိပြောင်မြောက်မှုတွေကိုမှတ်တမ်းတင်ထားတယ်ကော်ရခါတွေဟာစစ်မြေပြင်မှာသူရတပ်တိမဲ့ပြီးတရေဘောကြောင့်တဲ့အပြစ်မှုကိုကျူးလွန်ရမှာတေမတက်ကြောက်ရွံ့ရတယ်ကော်ရခါတွေဟာတစ္ဆာစောက်တည်တယ်သူရတပ်တိပြောင်မြောက်တယ်အဲ့ဒီစိတ်သက်နဲ့ဒီခြံကြီးကိုကျုပ်ဦးစီးခဲ့တာပဲထိုကဲ့သို့ပြောဆိုရင်ကော်ရခါအဖိုးကြီးချက်တရီကသူ၏ခေါင်းရင်းရှိလွန်စွာလှပသောဒဲအိမ်ထဲတွင်ထည့်ထားသောဓာကောက်တစ်ချောင်းကိုယူလိုက်တယ်ကော်ရခါအဖိုးကြီးကဒဲအိမ်ထဲမှဓာကိုဆွဲထုတ်လိုက်ပြီးဟောဒီဓာဟာခူကူရီလို့ခေါ်တဲ့ကော်ရခါဓာကောက်ပါခူကူရီကိုကော်ရခါတွေဟာတပ်ဆောက်ပစ္စည်းလိုသဘောထားပြီးကင်ဆွဲကြရတယ်မက်ဆိုပိုတေးမီးယားစစ်မြေပြင်မှာတော့ကကျုပ်ဟာတူရကီတွေနဲ့ရင်ဆိုင်တော့ကကျုပ်ရဲ့ခူတူကီတကောက်ရဲ့အစွမ်းကိုပြခဲ့ဘူးတယ်ထိုကဲ့သို့ချက်တတိကသူ၏ခူရီကီဓာကောက်ကိုဝေစာ၏လက်ထဲသို့ထည့်လိုက်တယ်ဝေစာကခူကူရီလက်ကင်ကိုကြီးလိုက်သောအခါစင်စွယ်ဖြင့်ပြုလုပ်ထားပုံရ၏ဒဲအိမ်သည်လွန်စွာလှပပြီးတရိษံတရေဖြင့်ချုပ်လုပ်ထားပုံရတယ်လှပသောဒဲအိမ်တွင်ဓာငယ်၄ချောင်းတွဲလျက်ပါရှိတယ်ဒဲအိမ်တွင်ချိတ်ရန်ဓာကျိတ်ကွင်းနှစ်ကွင်းပါရှိကြောင်းလည်းတွေ့ရတယ်ထို့အပြင်ဒဲအိမ်တွင်အဆောင်အယောင်သဘောဖြင့်ရှေ့ဟောင်းတင်ကားများချိတ်ဆွဲထားသည်တယ်
အဖိုးကြီးချစ်တရီကတဲအိမ်ကိုသဘောကျဟန်ဖြင့်ကြီးစုနေသောဝိစာသူရတတိရှိတဲ့ကော်ရခါတစ်ယောက်အတွက်ခူရီကီဟာခွဲမရတဲ့အဆောင်ပစ္စည်းတစ်ခုပဲခူကူရီနဲ့ရန်သူကိုကာကွယ်ရမှာလဲအသုံးပြုတယ်ရက်ရွာမှာတစ်ပင်ခုတ်လေတဲ့အခါတစ်တုံဖြတ်တဲ့အခါမြေကြီးတူးထွားတဲ့အခါတွေမှာလဲတင့်တယ်လို့အသုံးပြုကြတယ်ဒါကြောင့်ကော်ရခါနဲ့ခူကူရီဟာခွဲလို့မရဘူးလို့ကျုပ်ပြောခဲ့တာပေါ့ကျုပ်ဟာခူကူရီဓာတ်ကိုကင်ပြီးဟောဒီကော်ရခါချန့်ကြီးရဲ့ငြိမ်းချမ်းတာယာရေးအတွက်ရှေ့တန်းကပါဝင်ခဲ့ဘူးတယ်ဒါပေမဲ့အခုတော့ကော်ရခါချန့်ကြီးကကျုပ်ထွက်ခွာသွားရတော့မယ်ခူကူရီဓာတ်ဟာကျုပ်လက်မှာရှိလို့လဲဘာမှအကျိုးမရှိတော့ဘူးဒါကြောင့်ကျုပ်ရဲ့ခူကူရီဓာတ်ကိုလူလေးအတွက်လက်ဆောင်ပေးခဲ့မယ်ခူကူရီဓာတ်ဟာအဖိုးမတန်ပါဘူးဒါပေမဲ့ကျုပ်အတွက်တော့ခူကူရီကိုအသက်တမျှတန်ဖိုးထားခဲ့တယ်ထိုကဲ့သို့ပြောဆိုပြီးခူကူရီဓာတ်ကိုဝိစာ၏လက်ထဲသို့ထည့်လိုက်လေတယ်ဝိစာကခူကူရီဓာတ်ကိုလက်ခံယူ၍အဖိုးရဲ့ခူကူရီဓာတ်ကိုမျိုးနွယ်တူကော်ရခါတွေကိုမပေးဘဲမြန်မာတယောက်ဖြစ်တဲ့ကျုပ်ကိုဘာကြောင့်ပေးတာလဲဟုမေးမြန်းလေတယ်အဖိုးကြီးချက်တရီကချောင်းတဟုတ်ဆိုးလိုက်ပြန်ပြီးကျုပ်တို့မျိုးနွယ်တူကော်ရခါတွေထဲမှာကျုပ်ရဲ့ခူကူရီကိုလက်ခံဖို့အရေးချင်းရှိတဲ့လူမရှိသေးဘူးလို့ထင်တယ်ကျုပ်စောစောကပြောခဲ့တယ်လို့ခူကူရီကအဖိုးမတန်ဘူးဒါပေမဲ့ကျုပ်အတွက်တော့အသက်တမျှအဖိုးတန်တယ်ဒီလိုတန်ဖိုးထားတဲ့ပစ္စည်းကိုအရေးချင်းမဲ့တဲ့လူတွေလက်ထဲမအပ်ချင်ဘူးကျုပ်ဟာခူကူရီဓာတ်ကိုတင့်တော်တဲ့လူရဲ့လက်ထဲကိုအပ်ဖို့စောင့်နေတာပါလူကလေးရဲ့လက်ကိုကျုပ်ရဲ့ခူကူရီကိုအပ်နိုင်တဲ့အတွက်ကျုပ်ကျင့်နေတယ်ခူကူရီကိုလက်ခံပေးတဲ့အတွက်လည်းလူကလေးကိုကျေးဇူးတင်ပါတယ်ထို့သူပြောဆိုရင်ချောင်းတဟုတ်စိုးနေပြန်လေတယ်ဝိစာကမိမိကဲ့သို့ယခုမှတွေ့သောလူသိန်းတယောက်ကိုကော်ရခါအဖိုးအိုကခူကူရီတကောက်ကိုယုံကြည်စွာအနှံ့နေခြင်းအားအံ့ဩနေမိတယ်ကော်ရခါအဖိုးအိုကမူမိမိကိုအရေးချင်းရှိသောလူတော်လူကောင်းတယောက်ဟုဆိုနေတယ်ကော်ရခါအဖိုးကြီးကဝိစာ၏လက်ထဲသို့ခူကူရီဓာတ်အပ်ပြီးသည့်ချိန်မှစ၍ယောဂါပုံမူတဲလာတယ်ချောင်းဆိုသောအခါသွေးများပုံမူပါလာတယ်ထိုနေ့ညသို့ရောက်သောအခါအဖိုးကြီးချက်တရီအနီးတွင်ကော်ရခါများစုအုံရောက်ရှိနေတယ်ကော်ရခါများကချက်တရီကဝိစာအားခူကူရီအနှံ့ခြင်းကိုအံ့ဩကြတော့လဲမနာလိုဝင်တူခြင်းဖြစ်ပုံမရကြကြထိုနေ့ညတကောင်ရဲ့အချိန်တွင်အဖိုးကြီးချက်တရီသည်လူပြည်မှထွက်ခွာသွားလေတယ်ကော်ရခါများကအဖိုးကြီးချက်တရီတည်ဆုံးသွားတော့အခါစိတ်အားငင်နေပုံရတယ်ဝိစာကကော်ရခါများနှင့်အတူနေထိုင်ရင်းဘဝခရီးဆက်ရန်စီမံကိန်းများကိုချမှတ်လေတယ်သူကတထေးဖြစ်ရန်စုပေါင်းထားသောနီလန်းများကိုစာရွက်တစ်ရွက်တွင်ပြန်လည်ရေးချ၏ကပ္ပယကြီးပြီးသောနီလန်းများမှာနံပါတ်1ချမ်းသာခြင်းစေရင်ထဲမှာကဲရောက်နေဖို့လိုတယ်နံပါတ်2အလုပ်ကိုအားကျိုးမှန်တဲ့လုပ်ရမယ်ကကြီးစဉ်းစားဆင်ခြင်မှုခခွေဝေဖန်ပိုင်းခြားမှုဂငယ်ကြိုးကြိုးစားစားလုပ်ကိုင်ခြင်းနံပါတ်3နဝရက်ကိုးတွေနီလန်ကိုကားချက်ကင်းထဲမှာတွေ့ဆုံသောအယက်သမားအဖိုးကြီးနီလန်များနံပါတ်1အချင်းချင်းဖန်ဖန်လုပ်ရမယ်နံပါတ်2အားစိုက်ထုတ်မှုရှိရမယ်နံပါတ်3ပိုနိုင်တဲ့လောက်ပိုပြီးတော့လုပ်ရမယ်ဝိစာကချမ်းသာရန်နီလန်များကိုပြန်လည်ဖက်ရှုပြီးလက်တီကိုဆုပ်၍ဟာဟာဟာရွှေထက်အဖိုးတန်တဲ့နီလန်တွေပါလားဒီနီလန်တွေကိုတိတိကျကျလိုက်နိုင်ရင်ငါတထေးကြီးဖြစ်ပြီးလောကမှာဆင်းရဲရင်လူအများနှိမ်ခံရမယ်ချမ်းသာမှာလူတွေကအရာသွင်းကျင်ကြတယ်ချမ်းသာတဲ့သူတွေအတွက်ငွေကိုအသုံးပြုပြီးလောကနိဗ္ဗာန်ကိုဖန်တီးလို့ရတယ်ငါဒီနေ့ကစပြီးအမြန်ဆုံးချမ်းသာအောင်လုပ်ရမယ်ဟုကြုံဝါလိုက်တယ်ဝိစာကထိုနေ့မှစ၍ကော်ရခါများနှင့်လိုက်ပါပြီးအလုတ်လုတ်ရန်နီလန်းများကိုရှာဖွေလေတယ်ကော်ရခါများကစီကားသောမြို့ထဲတွင်အလုတ်မျိုးစုံလောက်ကင်သူများဖြစ်တယ်၎င်းတို့ကလောဘတကြီးအလုတ်မလောက်ကင်တော့လဲအလုတ်လုတ်ရန်ပြင်းရည်သူများလည်းမဟုတ်ကြကြကော်ရခါများကအလုံးနှင့်ပတ်သက်ပြီးအစဉ်သာဝရတက်ကြွနေတတ်တယ်ဝိစာကကော်ရခါများနှင့်လိုက်ပါပြီးဈေးရောင်းသည့်အခါရောင်းတယ်နွားတို့ပို့သည့်အခါလည်းပို့တယ်၎င်းတို့နှင့်အတူပါရတာနံပြရိုက်သည့်အခါလည်းရိုက်တယ်မြို့တယ်ရှိသူများကဝိစာအားကော်ရခါများနှင့်အတူနေထိုင်သောလူဒုလူဆန်းတရားဟုယူဆကြလေတယ်ဝိစာကကော်ရခါများနှင့်အတူကူညီလောက်ကန်ရင်အလုတ်လုတ်ရန်နီလန်းများကိုလည်းရှာဖွေနေလေတယ်ထိုအခါကော်ရခါများ၏လုပ်ငန်းများကိုအစဉ်အမြဲအနိုင်ကျင့်စော်ကားနေသောမြို့လူမိုင်းယာကုပ်ပိုင်၏တပည့်များကိုလည်းတွေ့ရလေတယ်
ယာကုပ်ပိုင်၏တပည့်များကကောရခါများ၏ဆိုင်တွင်ဝင်ရောက်စားတောက်တယ်၎င်းတို့တဝတပြည့်စားတောက်ပြီးတော့အခါတွင်ပတ်စံမပေးဘဲဆိုင်ထဲမှပြန်ထွက်သွားကြတယ်ကောရခါဈေးသည်များကယာကုပ်ပိုင်၏တပည့်များကိုပတ်စံမတောင်းဝန်ကြဝိစာကယာကုပ်ပိုင်၏အနိုင်ကျင့်စော်ကားမှုများကိုမြင်ပါများသောအခါတဖြည်းဖြည်းဒေါသကိုပောက်ကွယ်လာတယ်သူကကောရခါဈေးသည်များနှင့်နေ့စဉ်လိုက်ပါနေသည်ဖြင့်ယာကုပ်ပိုင်၏အနိုင်ကျင့်မှုများကိုမျိုးစုံအောင်မြင်တွေ့ပူးနေတယ်ကောရခါများကအေးချမ်းစွာနေထိုင်လိုပြီးရန်ပွဲဖြစ်ပွားရန်ဆန္ဒမရှိသဖြင့်ယာကုပ်ပိုင်တို့ကိုတီးခန့်လိုက်ကြတယ်ဝိစာကကောရခါများကိုကြည့်၍သူ၏မခံကျင်စိတ်ကိုမျိုးသိပ်ထားရတယ်ဝိစာကကြီးပွားတိုးတက်လိုစိတ်ဖြင့်ကောရခါများ၏အလုပ်ကိုလေးလာကြည့်တယ်ထိုအခါကောရခါတို့၏အလုပ်အလုံးကြီးပွားတိုးတက်ရန်လမ်းမရှိကြောင်းကိုမြင်တွေ့ရတယ်ကောရခါများကကြီးပွားတိုးတက်လိုစိတ်မရှိဘဲတနေ့လုံးတစ်နေ့စာလောက်ကင်နေကြတယ်ကောရခါများအနေဖြင့်ချမ်းသာလိုရင်မိမိတို့လုပ်ငန်းကိုကြိုးစားလောက်ကင်ရုံမကဆိုင်ကိုချက်ထွင်ရန်ကြိုးစားသင့်သည်ဟုတွေးမိတယ်မြို့ပေါ်ရှိကောရခါလူမျိုးဘဟာဒူ၏ပလာတာဆိုင်သည်လွန်စွာလူကြိုက်များတယ်ဘဟာဒူးကသူ၏ပလာတာကိုအစဉ်အမြဲကျွတ်ရွပြီးအရသာရှိအောင်ကြိုးစားပြီးဖန်တီးတယ်ထို့ကြောင့်မြို့ပေါ်ရှိလူများကဘဟာဒူး၏ပလာတာကိုနှိမ့်သက်စွာစားတောက်ကြတယ်သူ၏ဆိုင်တွင်အစဉ်အမြဲစားတောက်သူများစီကားနေတတ်တယ်ဘဟာဒူး၏ဆိုင်တွင်ပဲပလာတာကိုလူကြိုက်အလွန်များတယ်သို့သောဘဟာဒူးကသူ၏ဆိုင်ကိုဆိုင်ခွဲဖွင့်ရန်မကြိုးပမ်းသဖြင့်ယခုထက်ပို၍တိုးတက်ခြင်းမရှိချေဝိစာကတရက်သည်တနက်ရောင်သောကောရခါလူမျိုးနဒရန်ကိုလေးလာကြည့်ပြန်တယ်နဒရန်ကတရက်သည်တနက်လက်ရသည်အလွန်ကောင်းတယ်သို့သောနဒရန်ကဝိရိယအလွန်နည်းတယ်တရက်သည်တနက်ကိုရောင်းချင်သည့်နေမှရောင်းတယ်ဈေးရောင်းမထွက်ချင်သောနေ့တွင်တနေ့ကိုအိတ်ဆက်ရိတာနေတတ်တယ်ထို့ကြောင့်နဒရန်၏တရက်သည်တနက်မှလည်းရောင်းသည့်တည်းတဲ့ပို၍မရောင်းရထို့အပြင်ဝေစာကအာရုပုရိရောင်းသောကောရခါအင်ဒရာကိုလည်းလေးလာကြည့်ပြန်တယ်ကောရခါကြီးအင်ဒရာကအာရုပုရိဆိုင်ကိုတနေ့တစ်ကြိမ်မှန်မှန်ထွက်တယ်အာရုပုရိ၏လက်ရကိုလည်းကောင်းမွန်အောင်ကြိုးစားတယ်သို့တော့ကောရခါကြီးအင်ဒရာ၏အာရုပုရိမှာရောင်းတင်သောဈေးထက်ပိုမိုများပြားနေပြီးပူလီမှာလည်းအလွန်နည်းပါတယ်ဤသို့ဖြင့်ဝေစာကဈေးသည်များကိုတဦးချင်းလေးလာပြီးမိမိသိကြွသောကြီးပွားအောင်မြင်နည်းများနှင့်ချိန်ထိုးနေမိတယ်ဝိစာကမြို့ပေါ်တွင်ကောရခါများကဲ့သို့ဈေးရောက်နေရုံများနှင့်ကြွယ်ဝချမ်းသာမှုမဖြစ်နိုင်ကြောင်းကိုတွေးမိတယ်သူသည်မိသည့်ဖြစ်စီကိုရောင်းဝယ်ရနို့ဖြင့်တွေးတောနေမိနေတယ်သို့သောရက်များတရက်ပြီးတရက်ကုန်လွန်သည်သည့်မိမိရောင်းရမည့်ပစ္စည်းကိုမတွေးမိသေးချေတနေ့သား၌ဝေစာကကောရခါလူငယ်လေးနှင့်နွားနို့ပို့ပြီးပြန်လာသောအခါမြို့ပြင်လမ်းမကြီးပေါ်တွင်ကားတစ်စီးပြက်နေကြောင်းကိုတွေ့ရတယ်ကားပိုင်ရှင်လူကြီးကဝေစာနှင့်ကောရခါလူငယ်လေးကိုမြင်သောအခါလက်ရက်ခေါ်၍ကားဘိန်းပေါက်နေသည်ဖြင့်ဘိန်းဖြုတ်ပေးစီလိုကြောင်းပြောလေတယ်ဝေစာကကားပိုင်ရှင်လူကြီးကားဘိန်းကိုပြန်လည်တက်ဆင်ပေးလေတယ်ကားဘိန်းတက်ပြီးတော့အခါကားပိုင်ရှင်လူကြီးကမဟုတ်ပေးရန်ကြိုးစားတော့လဲဝိစာကလက်မခံကြောင်းပြောလေတယ်ထိုအခိုက်မှာပင်ကားထဲတွင်လိုက်ပါလာသောမိန်းမကမှန်တကားကိုဖွင့်၍ဘသူများလဲလို့အောင်မိတယ်ကျမရဲ့မိတ်ဆွေအောင်ကြီးဖြစ်နေပါလားနေနဲ့ငါဟာလဲစုံမစုံတက်ပလီဟဲဝိစာကထိုမိန်းမကိုကြည့်လိုက်သောအခါရွာမှထွက်လာစဉ်ဇရက်ပေါ်၌တပြများ၏လက်မှမိမိကဲ့တင်ခဲ့သောမိန်းမဖြစ်ကြောင်းကိုတွေ့ရလေတယ်ထိုမိန်းမထမင်းဆိုင်တွင်တဲခိုးစဉ်ကသူမ၏ရွှေတင်ကားများကိုစောရမြင့်၏လက်မှကဲ့တင်ပေးခဲ့ရသေးတယ်သို့တော်လည်းထိုမိန်းမသည်ရုပ်ရည်ချုံမောသောကျေးဇူးတိတက်ပုံမရပဲမိမိကိုတခုဟုဆွဆွဲခဲ့၏ဝေစာကထိုမိန်းမကိုမျက်မှောင်ကျကြည့်၍အော်ကားပေါ်မှာခမည်းပတ်လာတာကိုခမည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဘယ်တော့မှအကူအညီမပေးတော့ဘူးလို့ကျုပ်ဆုံးဖြတ်ထားတာဗျခမည်းကလာစောစောကမြင်အခုလိုအကူအညီပေးမှတော့မဟုတ်ဘူးထို့သူပြောလေရာထိုမိန်းမကဝေစာကိုကြည့်၍တခစ်ခစ်ရင်မောလိုက်ပြီကျမကိုဒီလောက်တော့စိတ်နာနေတာကိုပင်မန်းတာလေးအမောပြေတော့ဟောတာလေးစားလိုက်ပါဟုဆိုကဝေစာထံတို့တစုံတစ်ခုကိုပြစ်ပေးလိုက်လေတယ်ထိုအချိန်တွင်ကားမှဆက်နိုး၍ထွက်သွားပြီဖြစ်တယ်ဝေစာကထိုမိန်းမပြစ်ပေးလိုက်သောအရာကိုဖန်ဆုပ်လိုက်မိသဖြင့်လက်ဖြင့်ဖြန့်ကြည့်လိုက်ရာလှပသောအနီရောင်စက္ကူနှင့်လှုပ်ထားသောမလိုင်လုံးလေးများဖြစ်ကြောင်းကိုတွေ့ရတယ်အနီရောင်စက္ကူတွင်အဖြူရောင်စာလုံးဖြင့်ဇော်ပြန်မလိုင်လုံးဟုရေးသားထားလေတယ်ရန်ကုန်မြို့မှာထုတ်လုပ်ရောင်းချကြောင်းကိုအဖြူရောင်စာလုံးဖြင့်ရေးသားထားလေတယ်
ဝေစာသည်မလိုင်လုံးကိုထုတ်ထားသောအနီရောင်စက္ကူဘက်ကလေးကိုမဆုပ်ပြဲအောင်ခွာလိုက်ပြီးမိမိနှင့်အတူပါလာသောကော်ရခါလူငယ်လေးကိုပေးလိုက်တယ်။ကော်ရခါလူငယ်လေးကမလိုင်လုံးကိုအရသာခံ၍စားကြည့်ပြီးနောက်အလွန်အရသာရှိကြောင်းပြောလေတယ်။ဝေစာကလူငယ်လေး၏စကားကြောင့်မလိုင်လုံးကိုစိတ်ဝင်စားသွားပြီးအနှဲငယ်ယူ၍စားကြည့်လေတယ်။ထိုအခါမလိုင်လုံးမှာလူငယ်လေးပြောတဲ့ကဲ့သို့အလွန်အရသာရှိကြောင်းကိုတွေ့ရတယ်။ဝေစာကအရသာရှိသောမလိုင်လုံးကိုတလဲလှပတည်တတ်သောအနီရောင်စက္ကူဘက်ကိုတလှည့်ကြည့်ကမလိုင်လုံးပြုလုပ်ရောင်းချခြင်းစိတ်များဖြစ်ပေါ်လာတယ်။ဝေစာကကပ်ပြက်ကြီးပြီးတော့တထေးဖြစ်ရန်နီလန်းများအနံအလုတ်ကိုအာကျုမှန်တက်လောက်ရမည်ဆိုသောခေါင်းစဉ်အောက်ရှိစဉ်းစားဆင်ခြင်ရမည်ဟုသောနီလန်းအတိုင်းစဉ်းစားဆင်ခြင်ကြည့်တယ်။မလိုင်လုံးပြုလုပ်ရန်အတွက်အဓိကလိုအပ်သောကုန်ကြမ်းများဖြစ်သောနွားနို့ကိုကော်ရခါချံများလိုသောရရှိနိုင်တယ်။ထို့အပြင်မလိုင်လုံးအတွက်လိုအပ်သောတရားမှလည်းသူတို့မျိုးမှာအရှံပဲပေါ်များတယ်။သူတို့မျိုးကမိရထားကားလန်းဆောင်ရမျိုးဖြစ်၍အလွန်စီကား၍ဤမြစီကားသောမျိုးတွင်မလိုင်လုံးပြုလုပ်ရောင်းချလျင်ရောင်းချရမည်မှာသိကြတယ်။ဝေစာသည်ထိုအချိန်မှစ၍မလိုင်လုံးပြုလုပ်ရောင်းချရန်နီလန်းများကိုစတင်စဉ်းစားနေမိတယ်။ထို့စဉ်းစားရင်ကပ္ပယကြီးလက်ဆောင်ဖြင့်ပေးအပ်လိုက်သောနဝရက်ကိုယ်သွယ်ခြေပြားပေါ်မှနီလန်းများကိုလေးနက်စွာကျင့်သုံး၏ဝေစာကအားလက်ချိန်တိုင်းစဖတ်နိုင်အောင်လဲကြိုးစားတယ်။နဝရက်ကိုယ်သွယ်နီလန်းတွင်ပါတီတိုင်းအသည့်တီထွင်နိုင်အောင်ကြိုးစားပါချမ်းသာဖို့အတွက်လမ်းယိုးကြီးတိုင်းမလျှောက်ပါနဲ့ဟုသောနီလန်းတိုင်းသူ၏မလိုင်လုပ်ငန်းကိုအကောင်းဆုံးဖြစ်အောင်ကြိုးပမ်းရုံမကအသည့်တီထွင်ရန်ကြိုးစားလေတော့တယ်ဝေစာကမလိုင်လုံးပြုလုပ်ရန်နီလန်းကိုရှာဖွေလေရာကော်ရခါရှန့်ရှိအဖွားအိုတူသည်မလိုင်လုံးပြုလုပ်ရာတွင်အလွန်ကျွမ်းကျင်ကြောင်းကိုသိရတယ်ဝေစာကကော်ရခါချန့်သို့ရောက်ကစားကထိုဘွားကြီးခြေတော့တစ်ဖက်ကလေဖြတ်တကဲ့သို့ရှိနေတယ်ထိုဘွားကြီး၌တားထောက်သမီးကမရှိသဖြင့်ကော်ရခါများကဝိုင်းဝန်းဆော့ဖြောက်ထားရတယ်ဝေစာကအဖွားကြီးလေဖြတ်နေသောခြေတော့အားအုံမခွက်နေရင်ပျောက်မည်ဟုယူဆတဲ့ဖြင့်အုံမခွက်နှစ်ခုလုံးကိုကိုယ်တိုင်ရှာဖွေ၍အဖွားကြီးအားနင်းစေတယ်အဖွားကြီးကအုံမခွက်ကိုမယုံတဝက်ယုံတဝက်ဖြင့်နင်းလေရာတလအတွင်းခြေတော့တစ်ဖက်အကောင်းပကတိပြန်ဖြစ်သွားတဲ့ဖြင့်ဝေစာကိုအလွန်ကျေးဇူးတင်နေတယ်ယခုဝေစာကမလိုင်လုံးပြုလုပ်ရောင်းချလိုကြောင်းပြောလေတော့ကအဖွားကြီးကဒီခြံထဲမှာအဖွားလောက်ဘယ်သူမှမုတ်ကောင်မလွတ်တတ်ဘူးမလိုင်လုံးလုံနေအမျိုးမျိုးရှိတယ်လူလေးကိုတစ်ခုပြီးတစ်ခုလှုပ်ပြမယ်ထိုကဲ့သို့ပြောဆိုကအဖွားကြီးကဝေစာအားနွားနို့ကိုအသုံးပြု၍မလိုင်လုံးအမျိုးမျိုးကိုပြုလုပ်ပြလေတယ်အဖွားကြီးပြုလုပ်တော့မလိုင်လုံးများကအမှန်ပင်အရသာထူးကြောင်းကိုတွေ့ရတယ်အဖွားကြီးပြုလုပ်တော့မလိုင်လုံးများကအရသာကောင်းမွန်ပြီးပြုလုပ်ပုံမှာလည်းအဆင်မြင့်လှတယ်ဝေစာကဈေးကွက်တွင်ရောင်းချရန်အတွက်အယိုးစင်းဆုံးမလိုင်ကဲလုပ်နည်းကိုသာအသုံးပြုရန်ဆုံးဖြတ်လိုက်တယ်မလိုင်ကဲပြုလုပ်ရန်အတွက်လိုအပ်သောနွားနို့ကုန်ကျန်းအတွက်ပူပင်စရာမရှိချေဝေစာကမလိုင်ကဲလုပ်ငန်းကိုအကြီးအကျယ်ပြုလုပ်ရန်လောလောဆယ်မဖြစ်နိုင်သေးကြောင်းသုံးသပ်မိတယ်ဝေစာကအရင်ဒီရရှိရန်မလိုင်ကဲအနှဲငယ်ကိုသာပြုလုပ်ရောင်းချရန်ဆုံးဖြတ်တယ်ဝေစာကပထမဦးစွာမလိုင်ကဲအနှဲငယ်ကိုပြုလုပ်၍မြို့လယ်ရှိလူစီကားရာဈေးကြီးအနီးတွင်တွားရောက်ရောင်းချတယ်ထိုအခါမိမိပြုလုပ်သောမလိုင်ကဲများနေ့တစ်ဝက်အတွင်းကုန်စင်သွားကြောင်းကိုတွေ့ရတယ်ဝေစာကကပ္ပယကြီးနီလန်းများနှင့်အလုတ်ကိုအာကျုမှန်တက်လောက်ရမည်ဟုသောခေါင်းစဉ်အောက်ရှိဝေဖန်သုံးသက်ခြင်းဟုသောနီလန်းကိုအသုံးပြု၍မိမိလုပ်ငန်းကိုလေးလာတယ်ဝေစာကဈေးကြီးအနီးတွင်မလိုင်ကဲရောင်းချပြီးတပတ်အတွင်းသူ၏မလိုင်ကဲကိုကြိုက်နှစ်သက်ပြီးထပ်မံဝယ်ယူသူများရှိတယ်မလိုင်ကဲများကိုအနှဲငယ်တိုးချဲ့ပြုလုပ်ရင်ပုံမူရောင်းချနိုင်သည်ကိုလည်းသုံးသပ်တယ်ထို့ပြင်ဝေစာကနဝရက်ကိုယ်တဲ့နီလန်းရာလူအများကိုလှိုက်လဲဖော်ရည်စွာဆက်ဆံရမည်ဟုသောမူကိုအသုံးပြု၍မည်သူကိုမဆိုလှိုက်လဲဖော်ရည်စွာဆက်ဆံတယ်သူတစ်ပါး၏စကားကိုဂရုတစိုက်နားထောင်၍ကောင်းကွက်များကိုချီးကျူးတယ်ဝေစာ၏မလိုင်လုံးများကိုဝယ်ယူစားတော့သူတိုင်းဝေစာကခင်မင်ပွဲကောင်းကြောင်းတတိပြုမိသွားတယ်ထိုအခါဝေစာ၏ဆိုင်သို့မကြာခဏထပ်မံဝင်ရောက်ပြီးမလိုင်လုံးများကိုဝယ်ယူကြတယ်ဝေစာကမလိုင်ကဲများကိုရောင်းနိုင်သည့်ဈေးနှင့်အကောင်းဆုံးဖြစ်အောင်ပြုလုပ်တယ်ထို့ကြောင့်ဝေစာ၏မလိုင်လုံးမလိုင်ကဲများကိုခလေးသူငယ်များအလွန်နှိမ့်သက်၍တက်ကြီးရွယ်အိုများလည်းမလိုင်ကဲများကိုစားသုံးတယ်ဝေစာကမလိုင်ကဲများကိုအရသာအရှိဆုံးဖြစ်အောင်အမြဲတမ်းကြိုးစားတယ်သူကနာမည်ယူရသည့်အချိန်ဖြစ်သည်ဖြင့်အမျက်ကိုအနည်းဆုံးယူတယ်ထို့သောမလိုင်လုံးများကိုရောင်းချရင်မြို့ပေါ်ရှိ
စာကြဘိုးလူကြီးတယောက်နဲ့ခင်မင်အောင်ပေါင်းတဲ့စာကြဘိုးကြီးသည်မလိုက်လုံးများကိုအလွန်နှစ်သက်တယ်ထို့ကြောင့်ဝေစာကထိုစာကြဘိုးကြီးအားမလိုက်လုံးများပို့ပြီးစာအုပ်များကိုငှားရမ်းဖတ်ရှုတယ်သူကစာဖတ်ပြီးများမကြမီတွင်အသိဉာဏ်ဘူဒုဒများတိုးတက်လာကြောင်းကိုတွေ့ရတယ်ဝေစာ၏မလိုက်ခဲများနာမည်ကောင်းထွက်ပြီးရောင်းရသဖြင့်ဂေါ်ရခါများကဝမ်းဝန်းချီးကျူးကြတယ်ဝေစာကမိမိကိုမိမိအကြိမ်ကြိမ်ဖပံဝေဖန်သုံးသပ်သဖြင့်ဘဝတွင်မြည်စုမြည်ပုံနေထိုင်သင့်ကြောင်းနီလန်းများကိုရရှိလေတယ်ဝေစာကနဝရက်ကိုယ်သွယ်နီလန်းများတိုင်းမျက်နှာကိုအစဉ်အမြဲပြုံးနေအောင်ကြိုးစားပြီးလူအများနှင့်တဲ့အောင်ပေါင်းသင့်တယ်ထို့ကြောင့်ဝေစာကိုလူရှိလူခင်ပေါ်များလာတယ်သူကစိတ်ညစ်စရာကိစ္စရပ်များကြုံတွေ့ရရင်လည်းမျက်နှာပေါ်တွင်မပေါ်အောင်ကြိုးစားတယ်ထိုချိန်မှစ၍မိမိကိုကူညီခြင်းသောလူများပြားလာကြောင်းကိုတွေ့ရတယ်မျက်နှာတော်တော်မုံမုံနှင့်နေထိုင်သူကိုမြည်သူမှအပေါင်းအသင်းမလုပ်ချင်ကြောင်းကိုရိပ်စာမိလာတယ်ထို့ပြင်မိမိနှင့်တွေ့ကြုံသူတိုင်းအရေးချင်းကိုချီးမွမ်းတတ်သဖြင့်လူများကပုံမူရင်းနှီးခင်မင်လာကြောင်းကိုလည်းတွေ့ရတယ်ဝေစာကနဝရက်ကိုးသွယ်လမ်းတိုင်းအားလက်ချိန်တိုင်းတနေ့လျင်စာအုပ်တအုပ်ဖတ်နိုင်အောင်လည်းကြိုးစားတယ်နေ့စဉ်စာဖတ်လာသဖြင့်ဘူဒုဒများတဖြည်းဖြည်းတိုးပွားလာပြီးစီးပွားရေးလုပ်ရန်နီလန်းများကိုလည်းကြုံတွေ့လာရတယ်ဝေစာကသူ၏လုပ်ငန်းနှင့်ပတ်သက်သောအကြောင်းအရာကိုအားလက်တိုင်းစဉ်းစားဆင်ခြင်၏မကြာခဏလည်းဝေဖန်သုံးသပ်မှုကိုပြုလုပ်တယ်မိမိရောင်းချသောမလိုက်လုံးများကိုရောင်းချနိုင်သောဈေးနှင့်အကောင်းဆုံးဖြစ်အောင်ပြုလုပ်သဖြင့်ဝယ်ယူစားသုံးသူများစိတ်တိုင်းကြတယ်ဝေစာ၏မလိုက်လုံးများကလက်ဆက်ပြီးအရသာရှိတယ်ထို့ကြောင့်ဝေစာထံတွင်မလိုက်လုံးအခဲများပုံမူရောင်းချနိုင်မည့်နီလန်းကိုတဖြည်းဖြည်းတွေ့လာတယ်သူ၏ဆိုင်လေးသည်တန့်ရှင်တက်ရက်တော်လဲစားသုံးသူကိုဆွဲဆောင်မှုနေပါသေးကြောင်းကိုတွေ့ရနေတယ်ထို့ကြောင့်သူ၏မလိုက်လုံးများတင်သောစပွဲကွန်ကိုနီရဲတောက်ပြောင်သောဆေးတုပ်၏မလိုက်လုံးမှမလိုက်ခဲများထည့်ထားသောဘန်းကိုလည်းအလွန်လှပသောအယောင်ပြောင်လက်နေသည့်ကြေးလင်ပန်းနှင့်အစားထိုးလေတယ်ထိုကြေးပန်းကြီးကဝေစာအားကိုရင်ကြီးမကြီးကငှားရမ်းခြင်းဖြစ်တယ်ထိုကြေးပန်းကြီးကလှပသည့်အပြင်ကြေးပန်းကိုတစားဆင်စားသောကနုတ်ပန်းကပ်ပန်းတွေများ၏ခန့်ညာမှုကြောင့်မလိုက်လုံးမလိုက်ခဲဝယ်ယူသူတိုင်းငေးကြီးကြရတယ်ထို့သောပြင်စီသည့်အပြင်ဆိုင်ကိုအဝေးမှမြင်နိုင်ရန်အတွက်အမိုးအားဆေးတုပ်၍ပြင်ဆင်လေတယ်ထို့သောအလုံးစုံပြင်ဆင်ပြီးသောအခါဝေစာ၏မလိုက်လုံးဆိုင်ကလေးကမြို့ပေါ်ရှိခလေးလူကြီးများအားမြင်ယုံဖြင့်ဆွဲဆောင်နေလေတယ်ထို့ကြောင့်သူ၏ဆိုင်မှမုတ်များကအစဉ်အမြဲကုတ်ဆင်နေတယ်ဝေစာကမြို့လယ်ဈေးနီးတွင်ရောင်းချနေရမှမြို့အဝင်ထွက်ဆိုင်ခွဲတစ်ဆိုင်ဖွင့်လှစ်ရောင်းချရန်အကြံရလေတယ်သူ၏ဆိုင်ကိုဆိုင်ခွဲဖွင့်မှသာလျှင်မလိုက်လုံးများပုံမူရောင်းချရမည်ဖြစ်ကြောင်းကိုလည်းရိပ်စာမိလာတယ်ထို့သောဆိုင်ခွဲမဖွင့်မီမလိုက်လုံးဆိုင်ကိုအမည်မှဲ့ခေါ်ရန်လိုအပ်လာတယ်ဝေစာကမလိုက်လုံးဆိုင်ကိုနဝရက်ကိုးသွယ်ဟုအမည်ပေးလိုက်တယ်ထို့သောအမည်ပေးရခြင်းမှာကပ္ပယကြီးလက်ဆောင်ပေးလိုက်သောနဝရက်ကိုးသွယ်ကြေးပြားလေးများကိုအမှတ်တရအနေဖြင့်နာမည်ပေးလိုက်ခြင်းလည်းဖြစ်တယ်ဝေစာကနဝရက်ကိုးသွယ်မလိုက်လုံးမလိုက်ခဲများကိုလူအများမြင်တွေ့ပံများသောအခါမြို့ဝင်တွင်ဆိုင်ခွဲဖွင့်ရန်ပြင်ဆင်လေတယ်ထို့သောဆိုင်ခွဲဖွင့်လှစ်ပြီးရောင်းချရန်အတွက်ဈေးရောင်းရန်လူတူလိုအပ်တယ်ထို့သူသည်ဂရိတစ္ဆာတည်ကြည်ပြီးလူမှုဆက်ဆံရေးကောင်းမွန်သူဖြစ်ရမည်မလိုက်လုံးမှာမလိုက်ခဲများကိုမိမိကိုယ်တိုင်ပြုလုပ်ရသဖြင့်အရေးသေးကိုတော့စိတ်ချရတယ်ထို့ပြင်ဆိုင်နဲ့ဆိုင်လုံးအတွက်လိုအပ်သောပကံခွက်ရောက်ဇပွဲတွင်ဆိုင်ပုတ်များကိုတပုံစံနဲ့ပြုလုပ်ထားတယ်ထို့ကြောင့်သူ၏ဆိုင်ခွဲကိုဖွင့်လှစ်ရောင်းချမည်သူသည်ပေါင်းသင်းဆက်ဆံရေးကောင်းမွန်ရင်သာအဓိကလိုအပ်တယ်ဝေစာကသူ၏အတိမိတ်ဆွေဂေါ်ရခါများထဲတွင်ပေါင်းသင်းဆက်ဆံရေးကောင်းမွန်သူအများပြားရှိတော်လဲမလိုက်မုတ်ဆိုင်ကိုမြန်မာလူမျိုးတယောက်ကိုသာရောင်းချစေလိုတယ်ဝေစာကမြန်မာလူမျိုးထဲမှပေါင်းသင်းဆက်ဆံရေးကောင်းမွန်သူကိုရှာဖွေလျာမတ်ပံမွေးဆိုသောမိန်းကလေးကိုတွေ့ရတယ်မတ်ပံမွေးကမိဘများမရှိတော့ပဲအတော်အပြူကြီးနှင့်ကပ်ပြီးနေရသူဖြစ်တယ်သူမကပျော်ပျော်ရွှင်ရွှင်နေတတ်ပြီးအလုပ်ကိုလည်းခုတ်ကက်သူမဟုတ်ချေမတ်ပံမွေးကဝေစာ၏ဆိုင်ကိုကူညီရောင်းချပေးမည်ဖြစ်ကြောင်းဝမ်းသာအားရပြောလေတယ်ထို့နောက်တွင်မူဝေစာ၏ဆိုင်ကိုမတ်ပံမွေးတယောက်တည်းရောင်းချလေရာမျှော်လင့်ထားသည့်ထက်ပင်ပိုမို၍ရောင်းချရလေတယ်ထို့ကြောင့်ဝေစာ၏ဝင်ငွေမှာနှစ်ဆတိုးသွားလေတယ်ဝေစာကသူ၏ဆိုင်ခွဲအောင်မြင်လာသောကြောင့်မြို့ဝင်တွင်ဆိုင်ခွဲထပ်မံဖွင့်ရန်နေရာရှာဖွေလေတယ်မြို့လယ်ရှိဇီဒီတော်လေးအနီးတွင်တတိယမြောက်ဆိုင်ခွဲကိုဖွင့်ရန်ပြင်တယ်ထိုဆိုင်ခွဲတွင်မြို့ပေါ်ရှိပျော်ရွှင်တတ်သောမောင်ပြုံးချိုသူသောလူငယ်လေးကိုရောင်းချစေတယ်
မောင်ပြိုးချိုကသဘောကောင်းပြီးရိုးသားသူဖြစ်သည်ဖြင့်သူ၏တတိယဆိုင်ခွဲမှလည်းအကျိုးဖြစ်ထွန်းလေတယ်ဝိစာသည်မလိုက်လုံးမလိုက်ခဲများရောင်းရသဖြင့်စီးပွားအတော်တန်ဖြစ်ထွန်းလာ၏ခေါ်တခါချန့်၏လူများကဝိစာ၏ကံကြမ္မာကောင်းမှုသည်ဟုအာကြဟန်ဖြင့်ဆိုကြတယ်ဝိစာကသူ၏လုပ်ငန်းတိုးတက်ခြင်းကိုကံကောင်းခြင်းကြောင့်ဟုမယူဆကြသူ၏ကျေးဇူးရှင်ကပ္ပယကြီးနီလန်းများကိုသာလေးလေးစားစားလိုက်နာ၍တာလုပ်ငန်းများအောင်မြင်ခြင်းဖြစ်ကြောင်းကိုယုံကြည်နေတယ်ဝိစာကနဝရက်ကိုးသွယ်နီလန်းများတိုင်းမလိုက်လုံးရောင်းရရရှိသောငွေများကိုကြည်ကြည်ပအောင်စုဆောင်ထားလေတယ်နဝရက်ကိုးသွယ်နီလန်းများတွင်ရှာဖွေစုဆောင်၍တထေးမဖြစ်နိုင်တော့လဲထိုစုဆောင်ငွေနှင့်အရင်ဤဖြစ်နိုင်ကြောင်းကိုရေးသားထားလေတယ်ဝိစာသည်သူ၏လုပ်ငန်းတိုးတက်မှုကိုအစဉ်အမြဲဝေဖန်သုံးသပ်နေလေတယ်ကျေးဇူးရှင်ကပ္ပယကြီးကအလုတ်အောင်မြင်ရန်အစဉ်အမြဲစဉ်စဉ်စားစားဆင်ခြင်ရန်အရေးကြီးကြောင်းကိုလည်းပြောပြဖူးလေတယ်ဝိစာကသူ၏လုပ်ငန်းကိုအစဉ်အမြဲဝေဖန်သုံးသပ်သောကြောင့်လုပ်ငန်းကိုပုံမိုရှင်တန်ရန်နီလန်းများရရှိနေလေတယ်သူကမိတ်ဆွေအပေါင်းအသင်းအဖို့များထံမှရရှိသောအကြံဉာဏ်များကိုလည်းရယူလေတယ်ဝိစာကစီးပွားရေးအောင်မြင်တော်လဲမိတ်ဆွေဂေါ်ရခါများထံ၌သာနေထိုင်၍ဂေါ်ရခါများ၏ပွဲလန်းသဘင်များတွင်ပျော်စင်စွာဝင်ရောက်ဆင်နွှဲတတ်လေတယ်ဂေါ်ရခါများနှင့်တူတခြင်းများအော်ဟစ်တီဆို၏ထို့ကြောင့်ဂေါ်ရခါများကဝိစာအား၎င်းတို့၏မျိုးနွယ်တူတူဟုထင်မြင်ယူဆလေတယ်ဝိစာကမိမိအားမလိုက်မို့လုပ်နေကိုပေးရသောဂေါ်ရခါအဖွားကြီးကိုထိုက်ထိုက်တန်တန်ကျေးဇူးတုတ်ပြန်လေတယ်ဝိစာကသူ၏ဆိုင်တွင်မလိုက်လုံးမလိုက်ခဲများသာမကနွားနို့ကိုအခြေခံ၍ပြုလုပ်သောမုတ်မျိုးစုံကိုပြုလုပ်ရောင်းချရန်လူကြိုက်များခဲ့ပြန်လေတယ်ထိုကဲ့သို့ဝိစာသည်အရင်းနှီးငွေများကိုတဖြည်းဖြည်းစုဆောင်မိလေတယ်ဝိစာကသူ၏လုပ်ငန်းတိုးတက်ရန်မပြတ်စဉ်းစားဆင်ခြင်ခြင်းကိုအဓိကထား၍ပြုလုပ်လေတယ်ထို့ကြောင့်မြို့ပေါ်တွင်ဆိုင်ခွဲတွေထပ်မံဖွင့်လှစ်ရန်မဖြစ်နိုင်တော့ကြောင်းသုံးသပ်မိလေတယ်ဝိစာကသူ၏မလိုက်ခဲများကိုထုတ်ပိုး၍တခြားသောမြို့များတွင်ရောင်းချရန်ကြံစည်လေတယ်ဝိစာကထိုသို့မလိုက်ခဲများကိုထုတ်ပိုးရောင်းချရန်ကြံစည်သောအခါတခါကသူတိမ်းထားသောမလိုက်လုံးထုတ်သည့်အနီရောင်စက္ကူပတ်ကလေးကိုပြန်လည်ရှာဖွေလေတယ်ထိုကူစက္ကူပတ်လေးကတခါကကျေးဇူးမတိတတ်သောမိမကားပေါ်ကနေနောက်ပြောင်၍ပြေးချခဲ့ခြင်းဖြစ်တယ်ဝိစာကထိုစက္ကူပက်ကလေးသည်မိမိကိုမလိုက်လုံးပြုလုပ်ရောင်းချရန်အကြံကိုရသည်ဖြင့်အမှတ်တရတင်ထားခြင်းလည်းဖြစ်တယ်ဝိစာကစက္ကူပက်ကလေးကိုကြည့်၍၎င်းထက်ပိုမိုကောင်းမွန်သောဒီဇိုင်းပုံစံရရှိရန်စဉ်းစားမိလေတယ်ထို့နောက်မိမိစိတ်တိုင်းကျဒီဇိုင်းရရှိသောအခါမြို့ပေါ်ရှိပကြီးဆရာတဦးကိုပြသ၍အကြံဉာဏ်တောင်းလေတယ်ထိုပကြီးဆရာသည်အရေးချင်းပြည့်စုံသူဖြစ်ရာဝိစာလိုချင်သောဒီဇိုင်းကိုရရှိရန်ကူညီရေးဆွဲပေးနိုင်တယ်ထို့နောက်အနည်းဆုံးရှိပုံနှိပ်ဆက်ရှိသောမြို့သို့သွားကမလိုက်လုံးထုတ်ပိုးရန်စက္ကူများကိုရိုက်နှိပ်လေတယ်ဝိစာကပုံနှိပ်ဆက်မှစက္ကူများရရှိသောအခါကော်ရကားချံသို့သွား၍အလုတ်လက်မဲ့လူငယ်လေးများကိုခေါ်၍မလိုက်ခဲများကိုထုတ်ပိုးခိုင်းလေတယ်ဝိစာ၏မလိုက်ခဲများကိုမာလာတို့မောင်နှမကကူညီ၍ထုတ်ပိုးပေးကြတယ်မာလာသည်ဝိစာကိုကျေးဇူးရှင်တရားဟုယူဆကာအားလက်ချိန်တိုင်းဝင်ရောက်ကူညီပေးလေတယ်ဝိစာကမလိုက်ခဲများထုတ်ပိုးပြီးတော့ကမြို့ပေါ်ရှိမုတ်ဆိုင်များကုန်စုံဆိုင်များတွင်တင်၍ရောင်းချနေလေတယ်သူ၏မလိုက်လုံးဆိုင်တွင်လည်းမလိုက်ခဲများကိုအစဉ်သစ်ဝယ်ယူရရှိနိုင်ကြောင်းကိုလည်းကြေညာထားလေတယ်မြို့ပေါ်တွင်သူ၏မလိုက်လုံးများသည်နာမည်ရပြီးဖြစ်သည်ဖြင့်မလိုက်ခဲများလည်းရောင်းချရသည်ဝိစာကမလိုက်ခဲများဘူတာယုံနှင့်ကားဂိတ်များ၌အဓိကထား၍ရောင်းချလေတယ်ထို့ကြောင့်ဝိစာ၏မလိုက်ခဲများသည်အခြားသောမြို့များသို့ပင်ပြန့်နှံ့၍သွားလေတယ်သူ၏မလိုက်ခဲများကအရသာထူးလွန်းလာဖြင့်သားသုံးသူတိုင်းနှိမ့်သက်ကာနာမည်ကောင်းလည်းထွက်လေတယ်ထို့သောနာမည်ကောင်းရတော့လဲဝိစာကနဝရက်ကိုးသွယ်နီလန်းများကိုအလေးအနက်လိုက်နာသူဖြစ်၍မလိုက်လုံးများနှင့်ပတ်သက်၍ကြိုးစားအားထုတ်မှုကိုမူလျှော့ချခြင်းမရှိခြင်းဝိစာကမလိုက်ခဲများအခြားသောမြို့များ၌နာမည်ရကြောင်းတွေ့ရသဖြင့်မလိုက်ခဲများကိုပုံမပြုလုပ်ရန်ကြံစည်လေပြန်တယ်မလိုက်ခဲများတိုးမြင့်ပြုလုပ်ပြီးသောအခါအခြားသောမြို့များရှိကုန်စုံဆိုင်များဈေးများသို့တင်ပို့ရောင်းချလေတယ်ထိုဆိုင်များဈေးများ၌လည်းဝေစာ၏မလိုက်လုံးများကောင်းစွာရောင်းချရလေတယ်ထို့ကြောင့်ဝေစာ၏စီးပွားရေးမှာတဖြည်းဖြည်းတိုးတက်၍လာလေတယ်တနေ့သား၌ဝေစာ၏ခြံသို့မြို့မျက်နှာဖုံးတထေးကြီးဥပထွန်းရောက်ရှိလာပြီးသူ၏အလှူတွင်ကျွေးမွေးရန်အတွက်မလိုက်ခဲများပြုလုပ်လိုကြောင်းကိုပြောလေတယ်
တထေးကြီးကအလှသို့လာရောက်သူများကိုသူ၏မိသားစုနာမည်ပါသောစက္ကူပတ်များဖြင့်မလိုက်လုံးများကမ်းခြေကြောင်းကိုပြောလေတယ်။ထို့ကြောင့်ဝေစာကတထေးကြီးနှင့်တိုင်ပင်ပြီးအနီးဆုံးမြို့ရှိပုံနှိပ်ဆက်သို့သွားကာတထေးကြီးမိသားစုနာမည်ပါဝင်သောစက္ကူတစိမ့်များရိုက်နှိပ်လေတယ်။ဝေစာကတထေးကြီးဥပထွန်၏အလှသို့အနီးအနားမြို့များမှလူကုန်ထံများလာရောက်မည်ဟုကြိုတင်ခန့်မှန်း၏။ထို့ကြောင့်ဥပထွန်၏အလှတွင်သူ၏နာမည်တွင်ကြော်ကြားရန်ကြိုးစားလေတယ်။ဝေစာကတထေးကြီးအလှအတွက်လိုအပ်သောစက္ကူပတ်များကိုအကောင်းဆုံးဖြစ်အောင်ကြိုးပမ်းလေတယ်။ထို့သို့ကြိုးပမ်းသောကြောင့်မိမိအတွက်အမျက်နှဲပါသွားတော်လဲအလှတွင်နာမည်ရအောင်ကြိုးစားတယ်။ဥပထွန်၏အလှပြုလုပ်ရန်3ရက်အလှတွင်ပုံနှိပ်ဆက်များမှစက္ကူပတ်များပို့ပေးမည်ဆိုတော့လဲ2ရက်အလှထိစက္ကူပတ်များမရောက်လာကြ။ထိုချိန်များ၌ဝေစာကတထေးကြီးအလှ၌စေတနာဝန်ထမ်းဝိုင်းဝန်းကူညီနေသဖြင့်အနီးဆုံးမြို့ရှိပုံနှိပ်ဆက်သို့မသွားနိုင်ချေ။အလှပြုလုပ်ရန်2ရက်အလှညနေဆောင်အချိန်ထိစက္ကူပတ်များရောက်မလာကြောင်းသိရသဖြင့်ဝေစာသည်မျက်လုံးပြူသွားလေသည်။ထို့ကြောင့်ကားကြုံတစ်စီးဖြင့်တစ်ဖက်မြို့သို့လိုက်ရလေတယ်။ပုံနှိပ်ဆက်သို့ရောက်သောအခါပိုင်ရှင်လူကြီးဖြိုစကားကြောင့်ဝေစာအထိတ်တလန့်ဖြစ်သွားတယ်။လွန်ခဲ့သော2ရက်ကမလိုက်လုံးထုတ်ရန်ရောင်စုံစက္ကူများကိုကားကြုံဖြင့်ပို့လိုက်ကြောင်းကိုပြောတယ်။ထိုကားကြုံများလည်းမိမိတို့မြို့ရှိကားဖြစ်နေသဖြင့်ဝေစာကမျက်လုံးပြူသွားတယ်။ဝေစာသည်မြို့သို့ကမန်းကတန်းပြန်ပြီးကားပိုင်ရှင်နှင့်တွေ့ဆုံမေးမြန်းရပြန်သည်။ထိုအခါကားပိုင်ရှင်ကဝေစာကိုအာထုတ်အာနဟန်ဖြင့်ကြည့်၍ပုံနှိပ်ဆက်ကစက္ကူကားနဲ့တင်လာတာတော့ဟုတ်ပါတယ်။ဒါပေမဲ့ရောင်စုံစက္ကူတွေကျုပ်တို့စီမှာမရှိတော့ဘူးဟုပြောလေတယ်။ဝေစာကကားပိုင်ရှင်၏စကားကြောင့်မျက်မှောင်ကျုပ်၍မရှိတော့ဘူးဆိုရင်ရောင်စုံစက္ကူတွေကဘယ်ရောက်သွားလို့လဲမြန်မြန်ပြောပါဗျာကျုပ်တို့မှာအချိန်မရှိတော့ဘူးအလှမှာကမ်းဖို့လည်းအချိန်ကနီးနေပြီဟုပြောလေတယ်။ကားပိုင်ရှင်လူကြီးကတပ်ပြင်ကိုချ၍လွန်ခဲ့တဲ့3ရက်ကကျုပ်တို့ကမြို့ကိုပြန်ရောက်တော့မြို့ပြင်ကညောင်ပင်အောက်မှာယာကုပ်ပိုင်ရဲ့တပည့်လူမိုက်တွေကကားကိုတားဆီးတယ်။ကားရက်ပေးလိုက်တော့ကားဂိတ်မှာဘာတွေပါတယ်လို့မေးတယ်။ကားပေါ်မှာအလှမှာကမ်းဖို့မလိုင်ထုတ်စက္ကူတွေပါတယ်လဲသိရောစက္ကူတို့တွေကိုအတင်းအဓမ္မထန့်ချသွားခဲ့တယ်။ထိုစကားကြားသောအခါဝေစာကလက်သီးကိုဆုပ်၍ဒီအကြောင်းတွေကိုခမရကျုပ်ကိုဘာဖြစ်လို့ကြုံပြောရတယ်လဲဟုမေးမြန်းလေတယ်။ထိုအခါကားပိုင်ရှင်လူကြီးကခေါင်းကိုကုပ်၍ယာကုပ်ပိုင်ရဲ့တပည့်တွေကမောင်ရင်ကိုမပြောဖို့ပိတ်ထားလို့ပါနီးရတာကိုကြောက်ရတဲ့အတွက်ဖွင့်မပြောမိတာကိုတော့ခွင့်လွတ်ပါဟုတောင်းပန်လေတယ်။ဝေစာကယာကုပ်ပိုင်တို့လူစု၏အနံ့ကျင့်စော်ကားသောအပြုမှုကိုအလွန်မကြေမချမ်းဖြစ်မိတယ်။ယာကုပ်ပိုင်၏တပည့်များကသူ၏မလိုင်ကဲလုပ်ငန်းကိုမကြာခဏမိုက်ကြီးခွဲရန်ကြိုးပမ်းပူးကြတယ်။ဝေစာကလူမိုက်များ၏အနံ့ကျင့်စော်ကားမှုကိုကောင်းကောင်းမခံလို့၍မကြာခဏစကားကြောက်ကဆဖြစ်ရတယ်။ယာကုပ်ပိုင်၏တပည့်များကဝေစာအား၎င်းတို့အဖွဲ့ကိုဂလန်ကဆန်လုပ်သူဟုမှတ်ယူထားကြတယ်။ထို့ကြောင့်ယခုကဲ့သို့အကြောင်းတိုက်ဆိုင်သောအခါအနံ့ကျင့်စော်ကားသောအပြုမှုကိုပြုလုပ်ခြင်းဖြစ်ပုံရတယ်။ဝေစာကတထေးဥပထွန်၏အလှတွင်နဝရက်ကိုယ်သွယ်မလိုင်ကျဲများနာမည်ပြတ်မှအလွန်စိုးရိမ်နေတယ်။ထို့ကြောင့်ယာကုပ်ပိုင်ထံမှရောင်စုံစက္ကူများကိုမရအောင်ပြန်ယူရန်ဆုံးဖြတ်လိုက်လေတယ်။ဝေစာကဒုတ်ကြီးတစ်ချောင်းကိုတင်းတင်းဆုပ်ကန်၍ယာကုပ်ပိုင်၏ခြံသို့တွားရောက်လေတယ်။ခြံဝါသို့ရောက်သောအခါယာကုပ်ပိုင်၏တပည့်များကစီးကြို၍ဟဲ့ကောင်ဘာကိစ္စလဲ။ဝေစာကယာကုပ်ပိုင်၏တပည့်များကိုဝလုံးကြီးထောင်ပြ၍မင်းတို့ဆရာယာကုပ်ပိုင်နဲ့တွေ့ကျင်တယ်။ဝေစာစကားကြားသောအခါယာကုပ်ပိုင်၏တပည့်များကဝေစာ၏အပြုမှုကိုအနှဲငယ်ထိတ်လန့်သွားလေတယ်။ယာကုပ်ပိုင်၏တပည့်တူကအရဲဆွန့်၍ဟဲ့ကောင်မင်းကဘာမို့လို့ဆရာနဲ့တွေ့ကြရတာလဲဆရာကလူတကာကိုအတွေ့မခံဘူးကွထိုကဝေစာကတုတ်ကြီးကိုမြောက်၍ဟဲ့ကောင်ကလားကျွန်းယာကုပ်ပိုင်လို့ကောက်မျိုးကိုငါမပြောနဲ့မြို့ပေါ်ကတရောင်းစားတောင်တွေ့နိုင်တယ်ယာကုပ်ပိုင်ကိုခေါ်ပေးမလားမပေးဘူးလားငါမှအချိန်မရှိဘူးနော်မင်းတို့ခေါင်းတွေကိုငါရိုက်ခွဲပြလိုက်ထိုကဲ့သို့ပြောဆိုလေရာယာကုပ်ပိုင်တပည့်များကဝေစာ၏ရေရဲတက်တောက်အမူအရာကြောင့်ထိတ်လန့်ပြီးတယောက်မျက်နှာတယောက်ကြည့်ကယာကုပ်ဖိုင်တန်တို့တွား၍အတိပေးရန်ကြံစီရလေတယ်ဝေစာကတုတ်ကြီးကိုကန်၍ခြံဝင်းထဲတွင်ကြံရစ်ခဲ့လေတယ်ထိုခိုက်မှာပင်ယာကုပ်ပိုင်ကဝရန်တာမှဆေးတံကိုဟန်ပပခဲ၍ထွက်လာခဲ့လေတယ်ယာကုပ်ပိုင်ကဝေစာကိုမြင်သောအခါခေါင်းတစ်ဆက်ဆက်ညှစ်၍ဘသူများလဲမှတ်တယ်ကိုရကားချံကမလိုင်ခဲရောင်းတဲ့ကောက်ပါလားဝရင်တုတ်ကြီးကန်လို့မင်းကဘသူကိုရိုက်မှလဲဟုမေးမြန်းနေတယ်ဝေစာကယာကုပ်ပိုင်ကိုမြင်သောအခါပုံမို၍ဒေါသဖြစ်သွားပြီခွေးကြီးငါရဲ့ရောင်စုံစက္ကူတွေပြန်ပေးသမ်းစက္ကူတွေပြန်မရရင်မင်းတို့ခေါင်းတွေကိုရိုက်ခွဲပစ်မယ်ယာကုပ်ပိုင်ကဝေစာကိုတကူတည်းဆိုပြီးကြောက်ရွံ့ခြင်းမရှိပဲတဟားဟားရေမော်၍
ဒီမြို့မှာယာကုပ်ပန်ဆိုပြီးငါကနာမည်တစ်လုံးနဲ့နေခဲ့တာကွာမင်းလိုကောင်လေးတယောက်ကငါရဲ့ခေါင်းကိုရိုက်ခွဲမယ်ဆိုတာမယုံနိုင်စရာပဲထိုအခါဝေစာကယာကုပ်ပန်ကိုကြည့်၍လူယုံမာကြီးသည်မိမိကြီးပွားတိုးတက်မှုကိုအနှောက်အယှက်ပြုလုပ်မိအန္တရာယ်ကောင်ကြီးဟုယူဆကာဒေါသချောင်းချောင်းထွက်လာသည်ထို့ကြောင့်မျက်လုံးထဲတွင်မိသည့်အရာကိုမှမမြင်တော့ချေယာကုပ်ပန်၏တပည့်များကိုဝရင်တုပ်ကြီးဖြင့်တဖြောင်းဖြောင်းလိုက်လံရိုက်နှက်လေရာလူမိုက်များကအော်ဟစ်၍ပြေးလွှားကြလေတယ်လူမိုက်များကဝေစာကိုတိုက်ခိုက်ရန်ကြံစီကြတော့လဲဝေစာကအလွန်တန်မာပြီးအလုတ်ရန်လုပ်ခဲ့သောတော်သားတစ်ယောက်ဖြစ်သည်ဖြင့်ပြန်လည်ခုခံရန်ခက်ခဲလေတယ်ထို့ပြင်ဝေစာကဒေါသအလွန်ကြီးနေ၍ကြာရိုင်းတစ်ကောင်ကဲ့သို့ကြောက်မက်ဖွယ်လဲကောင်းနေတယ်နောက်ဆုံးတွင်လူမိုက်များကဝေစာအားခုခံရန်မဖြစ်နိုင်တော့သဖြင့်ခြံထဲတွင်ဝယုံသုံးကားထွက်ပြေးနေလေတော့တယ်ယာကုပ်ပန်၏တစ္ဆာရှိလူယုံသူကဝေစာအိမ်ပေါ်သို့မတက်နိုင်ရန်တကားကိုတော့ခတ်နေလေတယ်ဝေစာကတကားကိုတဒုံဒုံလှုပ်ခါ၍ဟဲ့လူတွေတကားဖွင့်မလားမဖွင့်မလားဝေစာ၏တကားကိုတဒုံဒုံလှုပ်ခါ၍အနီးပတ်ဝန်းကျင်ကိုမျက်လုံးကစားကြည့်တော့ကဓာတ်စီပုံကြီးတစ်ပုံကိုတွေ့ရလေတယ်ဝေစာကဓာတ်စီပုံကိုဖွင့်၍အိမ်ပတ်ဝန်းကျင်အနှက်ပတ်ပြန်လိုက်လေတယ်ထို့နောက်အိတ်ထဲရှိမိရစ်ကိုချစ်၍ယာကုပ်ပန်ကိုပြကဟဲ့လူကျုပ်ဆက်ကူတွေပြန်ပိုးလားမပေးဘူးလားမပေးရင်တော့ခမရတို့ကိုအရှင်လက်လက်မီးလောင်တိုက်တွင်းလိုက်မယ်ထိုကဲ့သို့ချိန်ချောက်လျာထိုအခါယာကုပ်ပန်သည်ဝေစာကိုအထိတ်တလန့်ကြည့်ဟိတ်ကောင်မလုံနဲ့အိမ်ကိုတော့မီးမရှို့နဲ့ပြီးနောက်သူ့တပည့်များကိုဝေစာအားတားဆီးရန်အမိတ်ပေးလေတယ်သို့သောယာကုပ်ပန်၏တပည့်များမှာဒေါသအလွန်ကြီးနေသောဝေစာ၏အနီးသို့မကန့်ဝံ့ကြဝေစာကဒေါသစိတ်ကဥဆောင်နေသည်ဖြင့်အမှန်ကိုမမြင်နိုင်တော့ပဲသူ၏စက္ကူများမရလျင်ယာကုပ်ပန်၏အိမ်အားမီးရှို့ရန်ပင်ကြံစီမိလေတယ်ယာကုပ်ပန်ကသူ၏ခြံဝင်းထဲတွင်ဓာတ်စီပုံများစွာကြံရှိနေသေးသည်ဖြင့်ဝေစာအားအလွန်ထိတ်လန့်သွားမိတယ်သူ၏တပည့်လူစုလူမိုက်များသည်လည်းဝေစာ၏ဝရင်တုပ်ကိုကြောက်ရွံ့၍ခြံထဲတွင်ပြေးလွှားနေရတယ်နောက်ဆုံးတွင်ယာကုပ်ပန်ကဝေစာကိုမရှင်ရဲတော့ပဲဟဲ့ကောင်မလုံနဲ့ရက်လိုက်အိမ်ကိုမီးမရှို့နဲ့မင်းရဲ့စက္ကူတွေငါပြန်ပေးမယ်ထိုအခါမှပင်ဝေစာကမိကျစ်ကိုမီးငိမ့်လိုက်ပြီးခမည်းတကယ်ပြောတာဗမာလဲကြောက်ရရောင်စုံစက္ကူတွေယာကုပ်ပန်၏တပည့်တူကကိုတောင်တဲတွင်ထည့်ထားသောရောင်စုံစက္ကူတုပ်ကြီးကိုယူဆောင်လာလေတယ်ဝေစာကရောင်စုံစက္ကူတုပ်ကြီးကိုပခုံးပေါ်တွင်ထမ်း၍ယာကုပ်ပန်အားဝရင်တုပ်ကြီးကိုမြှောက်၍နောက်တစ်ချိန်ကျုပ်ပိုင်တဲ့ပစ္စည်းကိုထိလူကတော့ခမည်းတော်လူမိုက်တွေကိုမျိုးဖြုတ်ပစ်မယ်ထိုကဲ့သို့ကျုံဝါကရောင်စုံစက္ကူတုပ်ကြီးကိုထမ်း၍ဝရင်တုပ်ကြီးကန်ကယာကုပ်ပန်၏ခြံထဲမှရင်ကိုကော့၍ထွက်ခဲ့လေတော့တယ်ထိုသတင်းကမြို့ထဲသို့ပြန့်နှံ့သွားလေရာဝေစာ၏တတ္တိကောင်းပုံကိုတမြို့လုံးကချီးမွမ်းကြလေတယ်ဝေစာကရောင်စုံစက္ကူများပြန်လည်ရရှိသောအခါဂေါ်ရခါများ၏အကူအညီဖြင့်မလိုင်ခဲများကိုအမြင့်ဆုံးထုတ်ပိုးရလေတယ်ထိုနေ့မှစ၍ယာကုပ်ပန်၏လူများကဝေစာကိုမိုက်၍မခွဲဝင်းတော့ကြတထေးဥပထွန်၏အလှတွင်ကမ်းသောမလိုင်ခဲများကလူမိုက်ယာကုပ်ပန်ကိုအနိုင်တိုက်ခိုက်ပြီးရယူလာခဲ့ကြောင်းသိရှိရသဖြင့်နဝရက်ကိုးသွယ်မလိုင်ခဲများ၏အမိသတင်းမှာပုံမူကြော်ကြားခဲ့လေတယ်ဝေစာကမလိုင်ခဲများရောင်းရပြီးငွေပိုငွေရှင်းရရှိသောအခါမြို့ရဲရှိအိမ်တစ်လုံးကိုဝယ်ယူလေတယ်ထိုအိမ်ကိုဝယ်ယူရခြင်းမှာဂေါ်ရခါများနှင့်ဆက်ဆံရေးမပြေမလည်ခြင်းကြောင့်မဟုတ်ပဲသူ၏လုပ်ငန်းကိုကြည်ကြဲဝန်းဝန်းပြုလုပ်လိုသောကြောင့်ဖြစ်တယ်ဝေစာကသူ၏ကျေးဇူးရှင်ဂေါ်ရခါမိတ်ဆွေများကိုမြည်သည့်အခါမှဆန့်ကျင်ခြင်းမရှိသေးဝေစာကစီးပွားရေးအတော်တန်အဆင်ပြေလာတော့အခါရွာတွင်ကြံရစ်ခဲ့သောဖခင်အားပြန်လည်တွေ့ဆုံခြင်းလာတယ်သို့သောတထေးကြီးဖြစ်မှရွာသို့ပြန်မည်ဟုသောဆုံးဖြတ်ချက်ကြောင့်ဖခင်ကိုမတွေ့ဘဲနေလေတယ်ဝေစာကစီးပွားရေးအင်အားကောင်းမွန်လာသောကြောင့်တခြားသောလုပ်ငန်းများကိုချဲ့ချွင်ရန်ကြံစည်လေတယ်တနေ့သား၌ဝေစာ၏မလိုင်များရောင်းချပြီးသောဆိုင်ခွဲမှလူငယ်လေးကဂမန်ကလေးရောက်ရှိလာပြီးအကိုကျုပ်နဲ့လိုက်ခဲ့ပါအောင်ဆိုင်မှာလက်ဝိတ်သမားမိုးကြီးတောင်းကျမ်းနေလို့ထိုကဲ့သို့ပြောဆိုလျာဝေစာကလူငယ်လေး၏စကားကြောင့်မျက်မှောင်ကျုပ်ကြည့်လိုက်ပြီးဘာငါဆိုင်မှာလက်ဝိတ်သမားကဘာကြောင့်တောင်းကျမ်းနေရတာတော့ထိုကဲ့သို့မေးမြန်းလျာထိုအခါလူငယ်လေးကလက်သည်ဆုပ်၍ကျုပ်ဆိုင်မှာလူမိုက်မိုးသည်ရဲ့သားဟာလွန်ခဲ့တဲ့10 ရက်လောက်ကလေးကအကျွေးဝယ်စားလေးရှိတယ်အကူကခလေးတွေကိုညှာတာထောက်ထားပြီးအခွင့်အရေးပေးရမယ်လို့မှားထားတဲ့အတွက်သူ့ကိုနေ့စဉ်မလိုင်လုံးအကျွေးနဲ့ရောင်းပါတယ်ဒါပေမဲ့အဲ့ဒီကလေးကမလိုင်ခဲစားတဲ့အကျွေးကိုဘယ်တော့မှပြန်မဆက်ဘူးဒီလိုနဲ့အကျွေးတွေများလာတဲ့အခါစုံစမ်းကြည့်တော့ကလေးဟာလက်ထဲမှာငွေရှိပြီးသူတစ်ပါးဆိုင်ကမုတ်တွေကိုဝယ်စားတယ်ကျုပ်တို့ရဲ့မလိုင်ခဲတွေကိုတော့အကျွေးမဆက်ပဲတလားနီးပါ
စားတောင်းနေတယ်ဒါကြောင့်ကလေးကိုဒီနေ့ကစပြီးအကျွေးမရောတော့ဘူးလို့ပြောလိုက်တယ်ဒါကိုဒီကလေးကမကြင်မနှက်ဖြစ်ပြီးသူ့အဖေလက်ဝိတ်သမားမိုးကြီးစီကိုသွားတိုက်နေဒီတော့မှမိုးသီးဟာဆိုင်ကိုဒေါသတကြီးရောက်လာပြီးသူ့သားကိုမလိုက်ခဲမရောဘူးဆိုတာလူတန်းစားခွဲခြားတာပဲသူတို့သားဖကိုဆင်းရဲလို့နှိမ်တာပဲဆိုပြီးဒေါသတကြီးဆွတ်ဆွဲတယ်ပြီးတော့ဆိုင်ကမလိုက်ခဲထဲတဲ့ဇလုံးတွေပလင်းတွေဖန်ခွက်ပကံခွက်ရောက်တွေကိုလည်းမြင်းပေါ်မှာပောက်ခွဲတယ်ပြီးတော့ငါတို့သားဖကိုဆင်းရဲလို့မနှိမ်နဲ့ကွမခံဘူးဆိုပြီးလူရမကောင်းအောင်အော်ဟစ်နေတယ်ဟုတ်တယ်ကိုမိုးကြီးဟာလက်ရည်ကျပြီးအလှန်လူပွဲတွေမှာဇက်တိုက်ရှုံနေတယ်ဒါကြောင့်လက်ဝိတ်ဘဝကိုအနားယူပြီးလူမိုက်လုံးမလို့ကြံစည်နေတယ်ထင်တယ်ထိုကဲ့သို့ပြောလျာဝေစာကလူငယ်၏စကားကြောင့်လက်ဝိတ်သမားမိုးကြီးအပြုအမူသည်သူ၏ကြီးပွားတိုးတက်ရေးကိုထိပါနေပြီထင်တယ်မိမိဘဝချမ်းသာရေးကိုထိပါနှောက်ယှက်သူဟာမြည်သည့်ရန်သူကိုမဆိုရင်ဆိုင်တိုက်ခိုက်မည်ဟုဆုံးဖြတ်ထားတယ်ထို့ကြောင့်လူငယ်လေး၏ဆိုင်ရှိရာမြို့လေသို့လိုက်ပါသွားလေတယ်ဆိုင်သို့ရောက်သောအခါသူ၏ဆိုင်တစ်ဆိုင်လုံးရစရာမရှိအောင်ဖျက်ဆီးထားသည်ဖြင့်ဒေါသထောင်ကနေထွက်သွားလေတယ်လက်ဝိတ်သမားမိုးကြီးအပြုတ်မှုကိုမြို့လူထုကဝိုင်းအောင်ကြည့်ရှုနေတယ်မိုးကြီးလူမိုက်လုံးလူစိတ်မှာထင်ရှားနေလေတယ်ဝေစာကမိုးကြီးရှိရာသို့ရှောက်လန်းသွားပြီးဟဲ့လူခမရမိုက်ရန်လိုက်ကြည်လားကျုပ်ဆိုင်ကိုဘာကြောင့်အတလို့ဖျက်ဆီးရတာလဲထိုကဲ့သို့အော်ဟစ်မေးမြန်းလေတယ်လက်ဝိတ်သမားမိုးကြီးကဝေစာကိုမြင်သောအခါဟိတ်ကောင်မင်းဆိုင်မှာဈေးရောက်တဲ့ကောင်ကလူတန်းစားခွဲခြားလို့အပြစ်ဒဏ်ခတ်တာကွာငါသားကိုဆင်းရဲလို့မလိုက်လုံးမရောဘူးဆိုပြီးမောင်းထုတ်တယ်ဆင်းရဲသားတွေဆိုပြီးစော်ကားလို့မရဘူးပါခေါင်းငုတ်ခံနေမှထင်သလားမိုးကြီးတဲ့ဘာအောင်မိနေတယ်ဝေစာကမိုးကြီးလူမိုက်ဆန်ဆန်အနိုင်ကျင်းမှုကိုရိတ်စားမိသွားပြီဟဲ့လူခမရသားကကျုပ်ဆိုင်မှာအကျွေးစားပြီးပတ်စံမပေးတာတလနေပါရှိပြီဒီလိုလူမိုက်ဆန်ဆန်အနိုင်ကျင်းတာကိုခေါင်းငုတ်ခံမယ်များထင်နေသလားရာကိုပိုင်လို့အုံနဲ့ကျင်းနဲ့မိုက်နေတဲ့လူမိုက်ကိုတော့စော်ခဲ့သေးတာခမရဘာကောင်မှုလို့လဲထိုကဲ့သို့ပြောရင်းဆိုရင်ဆိုင်တွင်အသင့်ထောင်ထားသောဝရင်တုပ်ကိုဆွဲယူလိုက်ပြီးလက်ဝိတ်သမားမိုးကြီးကိုလိုက်လံရိုက်နှက်လေတယ်မိုးကြီးကလက်ဝိတ်သမားတစ်ယောက်ဖြစ်တော်လဲဝေစာကလက်နှင့်မတိုက်ခိုက်ပဲဝရင်တုပ်နှင့်တိုက်ခိုက်သောကြောင့်မခုခံနိုင်တော့ပဲနောက်သို့ဆုတ်ပြေးလေတယ်နောက်ဆုံးတွင်ဝေစာ၏ဝရင်တုပ်မှာလက်တံပြောင်လာသည်ဖြင့်နောက်သို့ဆုတ်နေုံမရတော့ပဲအဝေးသို့ပင်ထွက်ပြေးရလေတော့တယ်မိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့စာရေးဆရာမင်းမြတ်သူရရေးသားထားတဲ့နဝရက်90ဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုရဲ့အပိုင်း၄ပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခါမှလည်းဇက်သိမ်းပိုင်းကိုတင်ဆက်ပေးဦးမှာမို့ဇက်သိမ်းပိုင်းကိုလည်းဆက်လက်အားပေးကြပါအောင်ခင်ဗျာမိတ်ဆွေများအားလုံးအဆအဆရရအရင်ထက်အဆင်ပြေကြပါစေခင်ဗျာ